လူတွေကကျမောင်းနဲ့တွေ့မင်းရှင်တာတစ်ခုပဲရှင်ဘလူဖြစ်ပြီးလူဘွားမျိုးရောက်လာတယ်နောက်တစ်ခုကဒီဘွားတည်းရတယ်ဘာလို့ရုံမထွက်သေးရလဲသူမွေးထားတဲ့ခွေးတကောင်နဲ့အစားတူစားရစားကျမောင်းလိုမိမမျိုးရင်းနဲ့ကြားတော့တဝိုင်းနဲ့တော့တူတူစားကြံကြလူလူချင်းတူတူဘာလို့လို့ခွဲခြားစံခံရတူတူတူကောင်းကင်မလာကျမမစက်မိမဲ့ကာသန့်မှန်နေမရဲ့ငှားတော့လိုက်အိမ်မဆီထားကောင်းတဲ့လူတွေတော်တော်များကျမတို့ဆိုရှောင်သွားကြတာပါပဲဘာကြများလဲရေခက်ဆင်းပါမယ်ဆိုပါဘာလို့နောက်ကြလဲအမေစင်းရောင်းသွားတာလေအမေစင်းရောင်းပြန်မလို့စောင့်နေရတာဟဲ့ခက်ကြီးကကောင်းတာမဟုတ်ဘူးဟဲ့အားကြောင့်ငါညို့အဖော်ခေါ်နေရတိပါရေဟဲ့ငါမှလည်းငြိစိတ်ချစရာနေမဲကြော်ရင်းနေပေးတော့တော့ငါ့ကိုပဲခေါ်ငါပေးတော့ပါညို့ပဲခေါ်မှာဟာဝလီဟဲ့ကျောက်တော့ရွာတက်သေးဆောင်သူ့ရောင်းမယ်နဲ့သမီးလေးရေခက်ဆင်းလာပြီဗျအေးကွာအခုတော့လင်းကျိုးချင်းချိန်တောက်တဲ့အခါမှာလူကြီးပေါလာမြာလေးရဲ့အလှတွေ့လိုက်တာတကယ်ကိုလိုက်ဖက်တယ်ကွာ။ညာလေးညာလေးရတော့ဒီဘလို့ပဲကြီးကြီးလှနေတာညာလေးကိုတွေ့တဲ့အချိန်မှာကုတီဘရဲ့ရင်ဘတ်ထဲမှာဘာလေးဖြစ်တယ်ဆိုတော့သိလား။ဖဲသိမလဲ။ညာလေးရတာဖဲသိမလဲ။ဟိုကုတီဘရင်ဘတ်ထဲမှာလေညာလေးကိုဖွိပိုက်ထားကျင်တာညာလေးရဲ့။ဒီပါနေပါစကားပြောရတယ်နမအရင်ကိုချင်းစာနော်အကိုချင်းစာတို့မကဘူးဟဋိယမြားလေးကိုလေဟဋိယဒီပါကြီးဟာကိုပြီးရင်ပြီးကိုစောင့်ရှောက်ပေးနေတာကြာပါလေမြားလေးဟာဟိုကူဒီပါကြီးချစ်တော်လို့ဖြစ်ပြီနော်နေတော့လွတ်တာဒီပါနေတရားသားချင်းဒီလိုမလုပ်ပါနဲ့ဟမ်နေရပါဖြစ်တာနေကိုချစ်မဲ့သူမရှိဘူးလားငါကိုလေးချစ်တာမြားလေးကိုငါချစ်တာနင့်ကိုသိချင်းဆိုသိလိုက်ပါလားအဲကဲတော့ကြာသားမှာကွာမင်းတို့ကောင်နဲ့တပြိုးငါအရှင်ပြတ်တယ်မြားလေးဟိုငါ့ကိုချစ်တယ်လို့ဖြစ်ပြီပါနော်နေငါလွတ်နော်မလွတ်ဘူးကနေချစ်တယ်လို့ဖြစ်မပြိုးနင့်ကတခါတည်းအိမ်ဆွခေါ်မလားလွတ်တာလာပါဘယ်ကနေလို့လဲဘာလို့လဲဘာလို့လဲကျော်ဟိုင်းမင်းကလည်းကြောင်းစရာပြောလို့မပြောဘူးဟင်းလဲဟောက်လိုက်တာလေလောဒီပါမင်းဟင်းရောက်ချင်မင်းရဲ့တပည့်တွေပဲသွားဟင်းဟောက်ငေါ့တော့လာဟင်းမဟုတ်တဲ့ငါမင်းတပည့်မဟုတ်ဘူးမင်းတော့လူမဲ့ကိုလည်းငါတပည့်မဝင်ကိုတော့ပြောနေရတော့တော်တော်စနားနေတော်တော်ပါလားဘာဘာလို့ငါးကြီးတော့ဝင်ရှုပ်လာတော့ဟမ်။အေးယာ။မင်းကြောက်ကန်ကန်ပြီးတော့အချက်ပြေရှောက်မေးမိနေ။မင်းကြောက်သေးတွေပါကုန်။အားနာမယ်ရောင်ရဆောင်နဲ့မောင်မောင်နဲ့မကောင်းသူကိုပယ်ပြီးတော့ကောင်းသူကိုကယ်နေတဲ့သူ။ငါမင်းတို့လိုအသားတွေကလောက်ထွက်တဲ့ကောင်တွေငဲပြီးလိုက်ဖို့ပေးနေတာ။အမင်းမကျင်နိုင်ဘူးဆိုလို့ရှိရင်မင်းလိုမိုက်ဖို့မိုက်ဖက်တွေကိုသွားစုလိုက်အောင်။ဟာဒီနေရာနေနေဝင်တဲ့ဒီဆောင်နေ။ဒီမှာတော့ညာသူ့ဖေကိုတေရွာလုံးကယုံကြည်ကိုးစားသလားဟိုဒီကောင်တော့တေရွာလုံးကအော်ကြောလန်ဗျာအောက်တန်းကြောင်ကလည်းအကူမြင်တဲ့အတိုင်းပါပဲဟိုအခုလိုခံလိုက်ရလို့နောက်နေ့ကျရင်လေညာလေးတို့မူးမူးယူနဲ့မဲအောင်မှာအကူမြင်ဝင်စောင့်ကြည့်ညာလေးကလည်းဒီရဘောကကြည့်ရခီးသွားမယ်ပုံလေညာဘာလို့စောင့်ကြည့်ခိုင်းနေရလားညာတကယ်ကျေးဇူးဆက်ချင်အင်းကိုခေါ်ပြီးထမင်းကျွေးလိုက်ပါလားဟုတ်သားပဲဟိုလူယုံမှာကြောင်ကိုပြောနေရနဲ့ဧည့်သူတောင်ဧကံမမေ့နေပြီဟုတ်ဟုတ်ပါရင်တော့ညာအင်းကိုခဏတစ်ဖြိုးလောက်လိုက်ပြီးတော့ထမင်းလေးပိုင်သုံးဆောင်လေးပါကျုပ်ကလည်းဒီကောင်လေးကိုစိန်ခေါ်လိုက်တာဆိုတော့စောင့်ကြည့်အောင်ပါ
Lu lepas. Cepat ni mai lepas. Sama ni. Sama lu biar orang hobi aku ya. Oh, sabu tu mian. Ini malah. Oh, di ni sama lah. Ini sama amik dong mereka. Yang mau biar orang aku ye. Yang ni sama lagi mah. Okay. Lepas ni dong sama. Nya ni ya, si ya ni pun ni bi. Ekan ya lah so. Ada yang anak ni. Adik aku lah siapa mereka. Ah. Oh, juga kita ada yang suruh sah tau, harap juga sah lah. Di ni ada dia kan nama si nak jang, tapi sah mewah. Nong iya, tadi kan lejuan ni, sekarang mana lejuan ni suruh, tak dah lah, outan lah dia. Wei lah, ji lah, teh, jin lah, mi lah suruh, macam mana ni tanda kita boleh? Ha, ini yang ni lah, dah suruh no, sah lo tau ni siapa jin dia lah, di ni lo buat ada musik, dah suruh main ni lah. Hey, ngan, ni cakap nak hujung ni ni. Ini dah bapa macam jalan, ngan ada orang akan naik. Ngan sah lah, ha. Pula, wajah mubin me, siapa tu tu bala bala ha. Oh, tapi sah tu tu puja mula aku. Me puji puja mula aku. Puja ngan ini siapa? Macam sah lah mana. Oh, mau bawa aku macam tu ya. Mana banyak siapa udah bawa dia dan cakap dia. Eh, jangan terima itu semua. Misa pun tak boleh pilih lah, ya. Ama cuma misa je lah, ya. Udah bawa surat luar, belum lulus ni, ya. Udah bawa surat. Nyalio lain awak saya tuh ya, pihbo. Tua, pulai, culai, kami ya aje ni, ulai aje ni. Tuh ya sang lah pulai, ia semua ni le. Aku soalnya, siapa yang biasa orang yang ni biri le? Cuma ni le biar kita ni ya tu usul. Alu lumiu ni ayat dua bulan. Alu lumiu ni ya, sebulan dua bulan kau ni, biar tujuan mula sih. Dah ni, dia nak ya, kau di baru, ni kau lai de, jangan sah ni mama nak ya. Cukup ya mah, di lumiu sih ni nak ya. Sih ni sih ni le, cendiri lo. Si ma bo ya. Bu Xue Dang, Bu Xue Dang，老弟吧，下一个天出来走。老雪米，把给咱西路那边。下一个天出来行的，啥不对，啥好都不会，哪不啥。老雪米路那边，古都有人的呀嘛，边山下外边。走路下来，下一个天出来，乌皮家高那边就能拉开啥的。怎么话嘞？下一个天出来，上岸那边的时候拉开了吧？他那下雨路不咱不着，看马路嘛，这边里有八家来了。太热闹了，八八的呀。讲那边，讲那边，讲那边，这边石头西瓜这大包边，没有啦。啊，路边都贴皮的是了，汤油标的那边。走路啊，走快要弄路，下一下上岸的账户拿给他吧。哟，明天来看都拿不来这个没过，哎，啊爸，这点我都白买你了，明天也不留拿标不来的。要你，哪路的木子呢？钱哪边来的？来来来，来来来。Pada yang wanita itu, demi itu ia ema, tunggang wen memadiau, kau siapa jangan dia mulai. Kau deh, abah. Ia matai mulu le, demi itu kami jadi jalur dorong lu, abah. Mabune, mabune, abah dulu ni lo lagi. Tapi demi itu yang cendera dewa, abah tak ada nak biar kau dulu kat tunggu abah. Tahu ale, cendera ni agak ni dia juga ale abah. Minu ini, luta ya siapa? Time, tahu. Minu ini luna hari mesti tertidur pun juga. Mama mau bule, apa ini mana bilai me? Cepatnya gula pia, ciri lu agung long gula tay, alu musa balu lando aja. Tetapi, bahagian dia tu ada terima ni le, dalung ni dia wujudnya kau. เดี๋ยวลงอ่ะช่วยพี่ต่อยดูฮะอ่ะป้าจะน้องอาจารย์มาพี่ผู้ป้าไม่รู้อะไรมาพี่ผู้ป้าเฮ้ยไม่มาเนี่ยเนี่ยไทยลูกช่วยพี่ได้หรือป้าเรียนเช้าเกี่ยวกับอะไรเก๋เก๋เก๋จะให้ลูกเรียนยังสิ่งที่ลูกเราต้องจะมาต้องจะเนี่ยมาอาจารย์เนี่ยต่อจากต่อจากต่อจากเอาอยู่เลยลูกไปพี่ผู้อ่ะเลยลูกไปพี่ผู้เดี๋ยวลงยังดูช่วยมีอะไรที่เราอยากเนี่ยเดี๋ยวลงอ่ะช่วยพี่ต่อยดูสิลูกอ่ะโอ้ยจ้าเบ้ฮะ
อ่ะจังลูเรียเปล่าบ่แห่เสียอายุหวยเพิ่งไปเส้นยောက်นี่ไปโหลโหด่าสุดงาเลยยูด่าไม่ใจซ้านน่ะไล่สุดมั้ยตูน้าอย่างนูยောက်เลยนะงาบ่อู้ห่าอะคูห่าเลยงากูไรตุ้ยเลยอ่ะลูยုံน่ะห่างาเลยนี่เสียอายุได้บ่สิตั้วไปแล้วตะลงตองขึ้นน่ะห่าอะห่ามางารู้เลยลุมวยจ้อเปียงนี่กูหลังเลยแต่ลุ่มมาห่ามาต้อกันเลยนี่มาเลยล่ะตัวจะเสียอายุเนี่ยไม่ตุ้ยเว้ยตูต้าดีบ้านเนี่ยถัดตุ้ยโหลตะนาถะโหลเจ้าซ้ามีแท้
ကံမွဲလို့နတ်မကူရင်ဓာတ်ကူဖို့တော့လိုရလေဗျာဖုတ်တာဟိုမင်းပြောတယ်ဓာတ်လုံးကနေရွှေဖြစ်အောင်လုပ်တဲ့သူကစိတ်ဝင်စားတယ်ကွာဟိုကုမမောင်ကအကြီးရလိုင်းနေဝါသနာပါလို့ဝါသနာပါရလို့မဟုတ်ပါဘူးဗျာဒါပေမဲ့ထူးထန်းတာဆိုရင်တော့စိတ်ဝင်စားတယ်အဲ့တက်ကြွသွားတဲ့ခါကျတော့လေရှင်းစာခေါနာလို့ပြင်းမှုကိုရပေးလို့ရတာပေါ့ကျုပ်ကစေရဲသားတွေကိုကူညီချင်တာဗျာဟုတ်တယ်ဗျာအဲ့အကြောင်းဖိုးတာလေဝိဇာလိုင်းကိုကျင့်နေကြပြီလေမတတ်မရတဲ့ရှောက်ပြောနေရရင်ဖိုးတာရဲ့နင်ကဝိဇာလိုင်းကိုဘာများကျင့်လို့လဲမင်းမြေရှောက်ဝိဇာကိုကြားဘူးလားကြားမှုလေလေငါတဏီကုံတဏီကန်းရှောက်သွားနေတာမင်းသားဝိဇာကြင့်နေကြင့်နေတာဗောဟာမလေဖိုးတာရဲ့လမ်းလျှောက်တိုင်းသာဝိဇာဖြစ်မယ်ဆိုလေအယူပါချစ်ကနှစ်ထက်ရင်ဝိဇာဖြစ်နေပြီဗောဟဲ့တခါလေကြတော့လေယူရလူရထုတ်တတ်ကြတယ်ဗျဟိုဘာဖြစ်ဖြစ်ကျုပ်အဲ့ဆိုင်နေတော့စုံမှုကျင်တယ်ဗျအဲ့တော့ကျုပ်ဒီမှာဟိုဖြစ်နေမယ်ဆိုလို့ရှိရင်တက်ခုလို့ရမယ်ကျုပ်အဖိုးကပြပါမယ်မဟုတ်တာအကိုရဲ့အကိုများလေးတို့အကူညီခဲ့တဲ့ကျေးဇူးတွေအများကြီးပါအကိုဒီမှာတက်ခုဝတ်အတွက်အဖိုးကပေးစရာမလိုပါဘူးဟုတ်ပါတယ်ကွန်မကောင်းမစိတ်တိတ်ခုလို့ရပါလေ။ကျေးဇူးပါ။ဟုတ်တယ်ဗျ။ညာလေးတို့မောင်မနဲ့တိတ်ကိုသဘောကောင်းတယ်။ညာလေး၊ငါဒီမှာထမင်းစားမှာတော့နင်မချက်ထားသေးဘူး။ဘာမှမရှိဘူး။ဘာမှချက်မထားဘူး။ညာစိတ်ပုတ်လိုက်တာ။ငါနင်ကိုမြောက်လဲပြောပါသေးတယ်။ကဲပါပို့တိုင်း။ငါညီမမင်းကိုစားနေတာပါ။မင်းထမင်းစားမှာမလား။စားငါတို့အားလုံးကမင်းသွားခူးလိုက်တော့။ဝေဒနာဖြစ်တယ်ဆိုတာအကြောင်းမျိုးမျိုးရှိတယ်တူမကြီးက။ကိုကြီးမေဖြစ်နေတဲ့ဝေဒနာရိုးရိုးမဟုတ်ဘူးနော်။မြေဖုတ်လူကဓောပွားပြီးပြူစားထားတာ။ကြည့်ရတာညီမေတွိုင်းလာရင်ချော်လဲခဲ့ဘူးသလားညီကျန်းတဲ့နေရာမှာအနေတန်ရန်ခဲ့သလားတခုခုတော့မှားနေတယ်ထင်တယ်ဟုတ်ပါဘောဆရာကြီးအမေရွာစင်လိုက်ပြီးဈေးရောက်နေရဆိုတော့ကျုံတဲ့နေရာမှာအပေါက်ပေါက်သွားကျင်နေသွားမိမှာပေါ့အမေကိုကယ်ပေါင်းဆရာကြီးကယ်တာကယ်လို့ရပါတယ်ခက်တာညီကင်နေဆိုတာအခြေခိုင်းနေကွယ်အဲမပိုင်ရင်တော့ဆရာပါဖင်ထိုင်သွားနိုင်တယ်နော်အဲ့ဆိုဘယ်လိုလုပ်မှာလဲဆရာအထက်ကဆိုရင်ဘိုးတော်တရားကစပိုင်ရဆိုင်ရတွေကိုပွဲထုတ်တောင်းပန်ရမှာအောက်ကဆိုရင်မဟာဝတ်သုံးသတိနာမည်အစမြေဖုတ်မင်းသားပိတ်တာအချုပ်အားလုံးကိုပွဲထုတ်တောင်းပန်ရမှာရည်စင်ဖို့ကတော့များတယ်နော်သူမကြီးတက်နိုင်ပါမလားဖြတ်ပါလေဆရာအမိတက်ထတော့ဘယ်မှအရေးမကြီးပါဘူးဟိုခင်းလေးမှမရှိရှိရလေးပေါင်းပြီးဆရာရင်လာပေးပါမယ်အမိတက်ကိုလည်းရောက်ခဲ့ပေးပါဆရာဒီယောဂလောက်ကတော့ရည်စင်ဖို့လည်းမလိုပွဲထုတ်စရာလည်းမလိုပါဘူးငါ့ကျင်မှာလေရည်စင်စင်စိတ်ထားတဲ့အိုးတလုံးပဲလို့မိတရားကငါလူနာကိုဆေးကုနေတာနော်ဘာနားလဲလို့ဝင်ပြောနေရကျုပ်နာမည်ရောင်နှောင်းနဲ့မောင်ပါခမရတို့လိုရောင်နှောင်းတက်အောင်ကားရည်နဲ့စေကုစားနေတဲ့လူတွေပညာပေးဖို့လာဇက်စကားတွေကိုပဇာရတိုင်းလျှောက်ပြောမနေနဲ့ကုတဲ့ရင်ငါနေရာကိုဝင်ထိုင်မကုတဲ့ရင်ဘေးထွက်ငါလက်ဝါးတွေရားနေပြီနော်လက်ဝါးရားတဲ့ယောဂါပို့ပြီးကုရလွယ်ပါလေဗျာရားနေတဲ့လက်ဝါးကိုစားနဲ့ပုတ်ပြီးတော့မိခင်လိုက်တခါလည်းပြောက်သွားလိမ့်မယ်ကဲဖဲပေါ့စူစူနာကိုကြည့်လိုက်ဟုတ်ချင်ဟုတ်ပေါ့ကွာမဟုတ်ချင်တော့ဇက်ပြုတ်ပြီးသားမှတ်သေးကြပါပြီ။ကဲငါ့မှာရေစင်စင်စေးထားတဲ့အိုးတွေကိုရေတန်းတန်းတစ်ခွက်ထည့်။ပြီးလို့ရှိရင်တကြားတစ်စုံမှထည့်ပြီးယူလာခဲ့။ငါ့မှာအမေရဲ့ယောဂါချက်ချင်းပြောက်သွားပြီ။ဟင်းပါရည်လာတယ်။မတော်လို့ချစ်ပါလိုက်။ခင်လေ။နေတကြားအောင်များထည့်ခဲ့ရလား။ဆရာတစ်စုံထည့်ဆိုငါတစ်စုံမှမတော်ထည့်လာတယ်တကယ်ကြီး။အဆရာကဲရောက်ကျုပ်တိုက်တဲ့ဆေးကိုယုံကြည်တာတော့နော်ယောဂချက်ချင်းပြောက်စီရရေတဲ့တကြားထယုံနဲ့သူယောဂပျောက်မယ်လို့မထင်သလားကျုပ်ထဲလိုက်တဲ့ဆေးကနည်းနည်းရဆေးမဟုတ်ဘူးဗျာတဲကန်နာရထဲမှာရှာရှာရှာပပပောက်တဲ့ကုန်းထီကုံပင်အမြစ်ကိုဇီဒီပေါင်း100နဲ့8စုမှာလာပေါင်း108လရက်ပေါင်း108ရက်နာရီပေါင်း108နာရီအတိတ်ထံဝင်ပြီးတော့တိတ်ထိသွင်းထားတဲ့ဆေးဗျတကယ်နန်းတွင်သမားတော်ကြီးဆေးအမေအမေပေါ်သွားကြည့်လို့လိုက်ပို့ပေးသမားလာလာမသိမလိုက်ဘူးမေး
တို့လေတော်လေးဘာယောဂဝိညာဉ်ခံစားနေရသေးလဲတော်လေးဘာမှမဖြစ်တော့ဘူးတော်လေးဝိညာဉ်ကိုပျောက်သွားပြီအာတို့လေဆရာကျုပ်ရဲ့စီဘလောက်ဆွမ်းနေဆိုတာမျက်မြင်ကိုယ်တွေ့ကြုံမှာလားကျုပ်ရဲ့ပညာကပွဲထိုးစရာလည်းမလိုဘူးရည်စင်ကိုလည်းပြီးတာမလို့ငါနီးနေကူလေပျောက်ပါတယ်ကွာကူးပုံကူးနီးမတူတော့ပါကွာတွေ့မယ်မင်းလည်းငါနဲ့တွေ့အောင်မယ်ကျေးဇူးတင်လိုက်တာဆရာရဲ့ဟိုဆရာကရောက်မလာရင်လေဟိုကလေးရဲ့အမေယောဂပျောက်မပျောက်တော့မသိဘူးကလေးတို့အမရှိတဲ့ပစ္စည်းတော့ပျောက်သွားမှသိကြတယ်ဆရာရဲ့ညာလေးနေဆရာကိုဘေးကပြင်လာရင်ငါနဲ့မေတဲတန်ဖြစ်နေတဲ့တရင်ချလို့လာမိတာဟာအဲ့ဒါဒီအကူကသူပါလိုက်ကြည့်ချင်တယ်ဆိုလို့ငါခေါ်လာခဲ့တာဆရာဟိုအမေကိုကူပေးလိုက်တဲ့ဆေးဖို့ဘယ်လောက်ပြရမလဲပြေးကြမလို့ပါဘူးငါတမရဲ့နောက်ဆိုရင်ဒါလေအခုလို့ဘေးဆိုးဆရာဆိုးနဲ့မတွေ့အောင်လို့တီးသွားခြင်းအောက်မထားခဲ့ငါတမအမေရဲ့ယောဂစီးချုပ်လုံလုံဖြစ်တာပါမေဒါရယ်နော်ငါတခါအပေါ်ပါသွားခြင်းအောက်မထားနဲ့တော့မေတခါရဲ့နေမှတ်သွားပြီတမရဲ့ကဲပါဦးဆရာရဲ့ကျောင်းကဲပါဦးဗျာကဲဘာဖြစ်လာတာဆရာဆီတော့ခေါ်ရဒီမှာကျောင်းလက်ကိုချော်ထောင်းပြီလို့ဆရာရဲ့မင်းရလေကွာအေးရသေးသေးကွာသေးသေးလဲအေးတာပဲဆရာလည်းဗျာဒီနေ့ဘာလို့လောက်ဒေါသကြီးနေရလို့လူသက်ချင်းနေတာကွာလူသက်ချင်းနေတာဗျာကျွန်တော်လားကျွန်တော်မသက်ပါနဲ့ဆရာရဲ့ကျွန်တော်တော့မသက်ပါနဲ့ငါသက်ချင်းတာမင်းရောမဟုတ်ဘူးငါ့ကိုအချက်ခွဲတဲ့ကောင်ငါသက်ချင်းတယ်ငါဒီယူမှာတသလုံးလူတကာကိုဆရာလို့ကြိုးတုပ်ပြီးရိုက်လာခဲ့တဲ့ကောင်ကွာကုတော့ကွာငါ့ကိုအချက်ခွဲအောင်နေမဟုတ်ဘူးသမင်းဦးတော်ကွဲတော့မယ်အဲ့ကောင်ဘုရားကောင်နေကျုပ်တို့သမင်းဦးကိုတင်းရခွဲရင်ဒီကောင်ကိုကြောက်ပြန်ခွင့်နေ။နာမည်ကတော့အစမ်းသား။ရောင်တစောင်းနဲ့မောင်မောင်နဲ့ညာလေးတို့အိမ်မှာတဲတဲ့ဧည့်သည်လူပြောတာပဲ။ဧည့်သည်မကောင်လို့အဲ့မြောင်ဖြစ်ဖြစ်ဗျာ။ကျုပ်တို့လာကြောင်းမောသွားမယ်။ကြောင်းနဲ့ကျုပ်လက်တည်းရားလာပြီဗျာ။လုတ်ရင်လည်းငါအကြောင်းကိုလူတွေမသိခင်မြင်မြန်လုပ်။ငါလုတ်ခိုင်းတာတော့မသိသေးနဲ့နော်။ပိုင်အောင်လုံးပြက်အောင်ရှင်းကျန်တဲ့လုတ်ဆက်ကိုငါအဆုံးသတ်။ထိတ်ချပါဆရာရဲ့။မကြခင်ဒီကောင်ဘုရားဖျားတော်တားနိုင်မှာမဟုတ်ပါဘူး။တော်တယ်တော်တယ်ငါတို့ပဲကြီးတော်တယ်။ရိုးသူဗျာတတူလည်းရှိတယ်ဘုရလင်သား။သမားအာဇီဝဆိုတာဘာမှမသိတဲ့ကောင်တွေဟာရောင်တစောင်းအောင်တိုက်မောင်းတံပေးနေတယ်။အဲ့တော့ဘသူပါကောင်လဲဆိုတာသိအောင်ကြမျက်နှာဖုံးနေနေဆိုတော့အခုရန်သူကဘသူပဲွားဆိုတာကိုဘယ်လိုလုပ်သိနိုင်ပါလဲနော်ဟွန်းအခုပြောရတယ်လေညာလေးရှင်းဆောင်တော့နေကျုပ်တို့ကတော့လောကတော့ထမင်းသားကြီးတော့ပါဗျာသူတို့အလွယ်တကူရှင်းလို့ရမယ်ထင်တဲ့ရောင်နှောင်းနဲ့မောင်မောင်ဟာအမောက်မထောင်ပေမဲ့ငကားတဲ့အစိတ်ပြင်းနေဆိုတော့သူတို့မှမသိဘူးကျုပ်သိတာကိုမမောင်ကလောင်းပွားရအောင်လုပ်ချင်နေတယ်ဆိုညာစေးတရာဥွှေတောင်းလို့ဖွင့်လို့ထင်တယ်ဗျာမသိကြမနဲ့တော့မပြောပါနဲ့ဗျာဘာလို့မသိကြရမှာလဲကိုရဲ့ခင်လေးမေကိစ္စနဲ့ပတ်သက်ပြီးအခုပုံမှာရန်ညှိုးထားနေဆိုတာသိတာနေရတယ်ဟုတ်တယ်ကိုမွားရသူတို့ရဲ့ရုပ်မှောင်မှုကျုပ်ရင့်မိနေတာကြာပြီခင်ဗျားတို့လည်းအနေရှိရဲ့နော်ကျုပ်ကသင်မင်းကိုကြောက်ပြီးတော့အန်ရရှားမှာသွားနေရသူပါဗျာဒါတော့မဟုတ်ပါဥပဒေဆိုတာအယုံကြီးပြားမှယုံရမယ့်ခေတ်ဆိုတော့လူတိုင်းယုံလို့မရဘူးဗျာဝင်းများတရားနိုင်တဲ့ခေတ်ဆိုတော့ကျုပ်သိပါတယ်ဒါပေမဲ့သူတို့ရဲ့ဥပဒေကိုကျုပ်မကြောက်ပါကျုပ်လက်ထဲမှာအမှန်တရားဆိုတာရှိတယ်အဲ့ဒါကျုပ်လက်ထဲကဒါဒါမဲ့အသွားလာတော့ဆင်ကျင်ပါကိုရဲ့ဒင်းတို့ကပြိုင်လို့မှမနိုင်ရင်နောက်ကျောကိုချောင်းထိုးမဲ့သူတွေတက်တယ်လို့လုပ်ပါသေးဗျာဒါမှလည်းကျုပ်တို့ခြေရကောက်လို့ရမှာပေါ့အမှန်တရားဆိုတာကြာကြာဖုံးကွယ်လို့မရဘူးပင်လယ်စားငံရေကိုရေဘလောက်ရောရောအငံရော့မသွားတဲ့လို့လူမိုက်တွေရဲ့အဖြစ်ကလည်းဘာနဲ့ပဲရောရော
အပြစ်ကပေါ့မတော့ဟာဖမ်းရဲ့တောက်ကောင်းတော့ကုန်သွားပြန်ပြီကွာကုန်းရှင်ဟိုကျုပ်မျိုးမှရှိသေးတယ်ဗျတောက်မလားငါမင်းကြံတော့တောက်အောင်ပါလားဟုတ်အဲ့ဒါကျုပ်အစ်တက်တိုက်ပြန်မယ်လေဖမ်းတိုက်ဖမ်းရဲ့တမျိုးလာကလားကျုပ်တိုက်ပြန်ပါဗျာဖေးငါကတကြီးသားပြီးတော့မင်းကတကြီးသားရဲ့တပည့်ဒီလိုနေမင်းလို့ဆရာမလို့သူ့လို့သူသေးရဲ့ဖမ်းတိုက်ငါခေါ်ရမကြဘူးလားစိတ်လျှော့ပါကုန်းအောင်ရှင်ရဲ့တိုက်ရမရှိဘူးထမ်းရတော့မယ်လို့ကျုပ်ပြောပါတယ်ကျုပ်ပဲတိုက်ပြန်မယ်နော်မင်းငါပြောတော့နားမလဲဘူးမင်းတော်ထူရဲကောင်ပဲကွာထူတာမဟုတ်ဘူးကိုလေးရေထူတာထူတာထူတာမှတော်တော်ကိုထူတာဟဲ့မင်းကဘာဖြစ်လာပြန်လူဝါမင်းမြောက်သေးဘူးလေနဲ့လမ်းဖားနေဖားတာမဟုတ်ပါဘူးကိုလေးရေကြားလာတာကိုပြောတာပါခုဆိုရင်မြားလေးတို့အိမ်မှာရောက်နေရေရောင်စောင်းမောင်မောင်ဆွဲလူကကိုတီပရောဥရှိတောင်းရောကောင်းကောင်းပညာပေးလိုက်ပြီဗျဟေးဟုတ်လားဘလို့ပညာပေးလိုက်တာလဲအထက်လမ်းပညာလားအောက်လမ်းပညာလားငတုံးမင်းပါလေးချက်ပြောနေရတယ်ငါပြောတာကိုတေးတေးချာချာနားထောင်ငတုံးအလို့ဆရာဟိုအရင်တည်းကမြားလေးကိုကိုဒီဘာနဲ့ပြန်ပိုးလာတာလေကွာအခုနောက်တစ်ယောက်ကထပ်တိုးပြီဆိုတော့ဆရာတို့ပိုးပြီးခတ်သွားတာပေါ့ဘာလို့ခဲ့ရမှာလဲဒီမှာရောက်နေငါတို့မျိုးကတကြီးမျိုးဂျိုးဂျိုးပိုးလို့မရရင်ကြီးတကိုးနဲ့ပိုးမယ်အဲ့လိုပိုးလို့မရရင်ပြန်မဲ့ကိုဓာတ်နေကြာပါလေကွာအဲ့ကောင်အခုပဲသွားပြီးမောင်းတော့မယ်ဟောဆက်တော့ဖြည်းဖြည်းဖြည်းရှောက်လို့နေရလဲ။နန်းဦးဆရာတော်ဖျားကြီးရေးခဲ့တဲ့မြင်းကောင်ချွေးတန်ခိုင်းပုံမှန်လူမှန်အလုတ်လို့ချွေးကိုထုတ်ချွေးမထွက်ကသွေးဆက်လေးမယ်အလုတ်နဲ့ဝေးရထမင်းကပဲလွယ်ဆိုတဲ့စာချုပ်တိုင်းကျုပ်ကကျမ်းမာရေးဝန်းစာရေးနဲ့လူမှုရေးကိုပေါင်းပြီးအလုတ်လုပ်နေတာ။ညာလေးကိုညာသွေးဟောလာပြီဦးသမားကျွန်တော်တိုင်ပြီမှာအဲ့လိုမူသမားတွေပေါ်နေကျွန်းသက်ရှည်နေဦးပါ။ညာလေးကိုလာပြီညာလေးရဲ့အဘကဘောကဘူမဆက်တော့ညာလေးညာလေးကိုခေါ်နေတော့ဘာလို့မထူရလဲညာလေးရမထူလဲမင်းရောက်လာရင်ပြောပါခိတာဘောမရသေးခဏတော့အိမ်မှာဧည့်လေရောက်နေတယ်ဟမ်ကြောက်ကိုဘာလို့အကြောင်းမကြားဟုတ်လားခိတာလားကြီးကကောတော့မဟုတ်ဘူးခင်ဗျမပေါ့နဲ့ဒီမှာမေးစေကတော့သူ့ဘာသူနေတာပါဗျလူတွေရတာမကောင်းတာနိုင်ငံလောက်ရှိတဲ့ຢာတို့ကိုအဟုတ်ထင်ပြီးတော့လူတွေကြောက်လုံနေတာဟာအဲသူမဆိုင်တော့ခလိုင်မကောင်းတဲ့ဟာမင်းခေါင်းမှရှိရင်ရောင်မှပျောက်သွားဒီမှာမိတ်ဆွေလူကိုခမကြိုက်တယ်လို့ပြောလို့ရတယ်ဒီရောင်တော့လာမထိနဲ့တော့ဒါနေနေရရရောင်မဟုတ်ဘူးဗျစူကြဘူးဒီဘဝရောက်နေတဲ့ကျုပ်တို့လူမျိုးတွေကိုတက်နေပြီးတော့လူစွာလုံနေတဲ့လူတွေကိုအမျိုးဖြုတ်ပြီးမှစံချပြီးတင်ငန်းစီးမယ်လို့အဋိဌာန်ထားတဲ့ရောင်မစိတ်နဲ့တော့မပြေမမိစေနဲ့မိုးချိုးပြစ်ထားတဲ့ဆိုပါဘူးဟဲ့မင်းကတတော်စကကြီးစကရေပြောရဲကောင်ပဲဟမ်ဒီမှာအောင်ချင်းဘောင်လဲဆိုတာဟဲ့အာဆက်တော့အာဆက်တော့ပါဟဲ့တော့ဘူးလေဒါတော့မင်းလာကတင်းလာလားမင်းလာကမင်းလာကဒါတော့老婆，小东妈，老婆，没啥了，老婆，没啥好听的。阿哥，阿哥嘞，真没啥，全都是娘娘了，喏。就老爷讲，就不娘娘了，第三不喜欢的。就这样的，第二娘里都忙着嘛不，眼下看嘛呗，所以的，哎对，就给你们提示着了，喏。好，阿哥表了，下一屋的一包，最近的也收，阿哥再请一遍，弄不啦？就都转来着。နောင်ကြီးရဲ့စင်းသားတွေကိုကူညီမယ်ဆိုတဲ့အစီအစဉ်ကိုမဖြတ်လိုက်ပါနဲ့ဗျာမိတ်ဆွေကောင်းဆိုတာအေးတူပူမြကောင်းတူဆိုပဲခံရဲပါတယ်ဟိုကျုပ်တို့မိတ်ဆွေရင်းနေလို့သဘောထားရဆိုရင်ဒီမှာပဲဆက်နေပါဗျာနော်ခင်ဗျားတို့မောင်မောင်နှစ်ယောက်စိတ်တက်လို့ကကျုပ်လေးသားဝါကြီးက
ไอ้รอเจ้าเยียวยาจัดการปีเมียอ๋อสามแม่ป่าเราไหมทีนี้ต้องว่าเราที่ยากองเราจ้าเราตัวเนี่ยมันก้าวหัวกูเลยอยากรู้มาดิเมียจ้าเลยมาจ้ามาดูลูทุ่งตุ้งซูบีลูลายอาณาจักรเนี่ยผู้กองนี่กว่าอย่าลืมด้วยมาเอ็ดเดยเอาเดสุดีแล้วตัววิโดอเมาทองได้เลยไอ้ดีมากกว่าย้ายจูบเลยดีกว่าเฮ้ยมิงาขันเราลาวิโดดีมาสาวมีเดี๋ยวตัวมิงาขันเราไปดีกว่ากูไม่ชิวกูมีกูไม่ชิวมันมีอ่ะตัวมารุเสียตัวมารุเย่เสียตัวมารุกูขันอะไรเขาเปลี่ยนเปลี่ยนอย่างเลยเสียตัวมารุไม่เสียไหมจูรุลีเสียเลยเปล่าเขาเดียเสียไหมจูรุนับพอกูตีรุ่นได้ยังรู้สาวมาหมอจูรุนับพอกผู้ยันตูบีเข้าเลยกว่าเตยเส้นอะไรพี่ก้องเขาหนุ่มคนหนึ่งเชื่อตรงนี้เข้าเลยสุดเองยังนั่งนั่งมองมองอารมณ์นั่งพูดปองวิ่งมองทุบเลยไม่ไปรู้ตัวยาพี่ก้องเปลี่ยนแนวพูดอยู่สุดเองน้าเล่นเล่นดูเล่นมันนี่บ่แต่แม่ไม่แน่งานเนี่ยกูชอบมันน้องชิ้นสุดชอบชิ้นอย่างกูชอบชิ้นเดี๋ยวแต่ชิ้นเทียบเปล่าไปไปจีนอะไรเทียบเปล่าไม่สุดเองพวกก้าวมองดูพี่ยาลีเนี่ยมองดูพวกยาชีไอ้กิซาร์ไม่แน่ไงเล่มร้อยไหนกูเนาะพี่ของอันน้องเล่มสูบีเนี่ยพี่อะไรสิงคอยตีโมลี่เลยไม่ก่อมาไอ้ไอ้ดีกองเป็นรถตัดส่งเลยสูบไปพี่อ๋อเสียด้วยเลยส่งไม่สวยไปกูขันลาเราเนี่ยที่ยังดีตัวกูแทนเด็ดตายตัวดูแทนยังทำมาพี่มาบ่ทำมาจูดูเลยชุนเถอะตุ้มเถอะเองตู้นายอยู่ไหนมาก็ทำมาไม่มาพูดมึงไม่เคยจู่มาเจอหนูสิแต่ชักก็มีแค่ชักเปียเจ้าโดนหัวลงเลยใช้เมียแม่จะมีเลยบ้าจังโว้เจ้าจะไม่รู้เลยอะไรใส่ยาจีเอ้ชิ้นนี้ก็มันเลวบ้างเนาะใส่ยาจีเนาะชิ้นนี้ก็ตัดใช้ยาเนาะชิ้นนี้ตัดแล้วเอ้ยเราเล่ต้องแม่อาบันเลยเมียสอบยาเจ้าก็มีชอบไปชิ้นนี้เจ้าก็มีอากูรู้เอ้เจ้ามีสิ่งรู้ไหมดิมาสักการเจ้าเลยมีมีสิ่งรู้ไหมดิเจ้าข้ามองด้วยก่อนดูดูผมไม่รู้หรอกใส่ยาจีเนาะเอ้ชิ้นนี้มาบ้ามาไม่ชิดามุนเนาะชิ้นนี้มาชิดาอากูรู้เนาะพยากรู้เลยพี่เนาะพูดตัวเจ้าเนาะเอ็มยาวเวลาพี่ดีเราสกันอะไรชีดีเว้ยนั่นยี่ยกว่าจะซีมาเป็นตั้มมาเนาะจะข้ามมาบอกพ่อกว่าอะไรก็จีชีดีก็ตะเกียบตะบาล่ะชีดีก็ตะเกียบตะเบื่อส่วนชีดีมาชีดีก็สีเป๊ะบ้างแม่ชีดีมึงมาใหญ่อะไรอ่ะชีดีมาใหญ่มาอากูจีดูเย่อากูจีดูสกาวชีดีน่ารักมากเลยตัวเว้ยไปยามาละอากูลงไปยามาละโอ้โหเลี้ยงเลี้ยงชีดีเอ้าเบี้ยนี่มาเยี่ยมพี่ซิวอากูรู้อยู่มากว่าอยากกำมาบอกเพื่อว่าพี่ซิวไม่เป็นดูมาจะหายตั้งยี่บ้าอยากกำมาบอกเจ้าบ้าบีอยากกำมาบอกเอชีดีเจ้าบ้าบีอยากกำมาบอกชีดีตะกุมตะบานอยากกำมาบอกเจ้าบ้าบีอยากกำมาบอกเฮ้ยไม่ต้องไปอ่ะไปเฮ้ยอยากกำมาบอกอะไรเด็ดจีอะไรเด็ดจีเก็บมาจุดเดียวเก็บมาอะไรเด็ดจีอาพี่อะไรงั้นเราเลยเชี่ยงพี่ว่าทำมาว่าลูซูเราเต็มยุ่ยไปสุดจุดนั่นเลยไปเด็ดจีเอ้ตาบีแม่เลยจุดที่บัวเลยลูเราไม่เต็มแบบบัวเต็มตัวไปเด็ดจีจุดที่บัวเต็มตัวไปอาดีจุดที่เราพี่ทำหน้าไปกว่าไม่บาปเลยงั้นเราพี่ว่าเลยกว่างูทำมาอีเนี่ยเจ็ดเดียวไม่ใช่เลยอะไรเด็ดจีเนาะไอ้ยันยันสุดเอ้ตัวก็ยังเด็ดตัวก็เราไม่ไปมาไปไอ้ยันในชาระไปอาดีจุดที่เราหัวใจสิละไปยาดูมึงเนี่ยเทลงขับไปด้วยพัสดุเหล็กอะไรลูกชิ้นมีอะไรชิ้นอะไรแล้วต้องของกว่ากันไหมอะไรนะจีพัสดุอะไรเดี๋ยวมาอะไรบ้างเนี่ยมันยังยากันเนาะชุดที่ไอ้กูทำยังได้ลูกลาดได้นะมาตัวจีเอ๋ทำยังนั่นไงก็ยังแกมามองเล่นตัวจีเอ๋มีมีชาบิปะไม่บ้าตู้ไปช่วยเนี่ยช่องมาไปลุยยาวไปเลยยักษ์ข้ามมาฮะทำยังกูยักษ์ข้ามมาเอาละอะไรฮะเด็ดยักษ์ข้ามมาสูงเนาะไอ้ลูกเจ้าตีเอ๋ที่มันได้เด็ดด้วยนะไปดูยังกว่าเบี้ยกองเลยสุดอ๋อกูญาลีรู้เองยောက်นี่แกองบ่าอีพี่ก้องเนี่ยแมะยောက်ตองเนี่ยมองๆเนี่ยเช็คเข้ามาบ่สว่าเดี๋ยวนำเบอร์ด้วยบ่ท่าพี่พี่ก้องที่ยัวยောက်เนี่ยยัวเนี่ยกองอยู่เนี่ยขณะน่ะปิดตาแต่นี่ล่ะบ่ฮู้มาเลยยอเจ้าเถินเนาะญาลีเอกกูญาตุยอ่ะเหมี่ยวละท่องชะน่ะพี่เอ้งาตาပြောน่ะผิดไหนเนี่ยพี่ก้องวนมาสตาจี้ดูญาเลยตะชูโซပြီးတော့ตันแท้ผิดนี่จ้าเอ้จ้าบ่ได้กว่าเดี๋ยวผมแม่นๆพังแกอภากูรันเสร็จဟုတ်ကဲ့ပါအားလည်းကန်းနာလိုက်တဲ့ကြည်အားလည်းကန်းနာလိုက်တဲ့ကြည်တကြည်ကအဖေနော်သောပနာကသစစ်ပါမလာတဲ့ကြည်ရဲ့တော့ကြတမ်းမြောက်လို့သွားသွားအောင်မယ်ဟာလို့မပြရမှာလေကွာအားတည်းငါးသားကတကြည်ပြန်မှာအခုချင်းကစားပြီးတော့အလုတ်ကိုကျွမ်းညောင်းတင်ထားတာမင်းပါနားလေ
Ani dati, dati dah jual yang mampu sura no, tay ayam jalan no, dati korang tahu tak macam mana? Ada mana dati dah le, dati pun boleh. Hei, kau ngapain ane ngala? Dati pun ane bahasa lu. Ari, dati jalan no, dati dah ye, dati dah, dati pun boleh. Ah, dati ni kaya le ya. Kau tahu panang gua, tahu panang yang siapa ni? Ari, lah. Ari, miao ban no, miao ban, cik dia kata sana mana ari? Surya, cemau ni tu. ไม่ใช่นักขู่เฉยๆลูกเพี้ยบีลูกว่ามีอยู่ยาวล่ะเลยนอกจากว่าที่ว่าเนี่ยนี่พาลูกยังมาถอยตัวเลยดูไม่ทายคุยด้วยกันไหมซาดูดีซาดซาจะมาเอาลูกไม่มาไม่เว้นเนี่ยจ้าตัวไอ้เนี่ยเราจะดูซาจริงจ้าเราดูเจนจุด ฮัลโหลลูกใครจะสนใจฮะตีร้องมันตีอู้ยะปาร้องอะไรก็งงไหมไอ้หน้าตัวเลยสีชาเก่าเนี่ยลุยจะร้องยังไงจะมาหรือว่าจะช่างว่าจะอะไรบ้าจังยังเล็กเต้ยร้องมันตีอู้ยะปาร้องอะไรก็งงไหมไอ้หน้าตัวตีจ้าเลยเยอะพูด ไม่อยากตีอะไรหรอไม่ตีอะไรหรอชอบจะแค่ไหนเป็นลุงเหี้ยไม่ยอมเขาตาแบบผู้ใดเนี่ยสกาอาศรมไม่ใช่อาศรมไม่ใช่เนี่ยนี่พี่เจ้าหน้าบ้าจังเนี่ยชิดได้ก็ทำยังได้ตัวอะไรกี่สาวพี่เนี่ยนะมีอะไรตัวลุงมาตั้งเพื่อนเนี่ยพี่สิรอกงอยู่ตัวอะไรสุรอชิดบัวเราตีบีบอกน้องยาตีไรล่ะเปล่าจีอาล่ะเจ้าก็อาจจะมีชาววิจารพี่ผู้โจ้ด้านเนี่ยอะไรดูเลยเปล่าไม่เข้าบ้าอย่าเขามีอะไรอุดมการณ์สุรอตู้พี่
โอ้ตรุเรถုံးสันตายโทจิไม่หลุดไล่ตากั่นกองจกกูไอ้หลุโทจิไม่หลุดไล่ตากั่นกองมุหลุไม่เห็นเลยเปียบ่ผิดหรอกเลยกูเนี่ยญาติเค้าไม่ได้ตั้วเลยตัวอ่ะยักษ์มองมาอูเลยจกถิ่นน่ะมามาอูสุรุษิอกุตุสัวจกบกูไล่ลาออกไล่ลามาหมดตะเตยอยู่ลาเลยจ้ะเฮ้ยเอาย่องตะซ้องเนี่ยมามาไม่เอางาเผ่ตะจีอ่ะเนี่ยตะเหมียวมุเนี่ยพังไล่ดิไม่เห็นเสียมากันอ่ะ ดูเดี๋ยวผมมาเอาหลอดลวยล่ะกว่าใช่ป่ะตะติเข้าท่าไข่ลงไม่ใช่เว้ยเนี่ยจกก็รอพังค่ะมาผมเมียตะจีไม่เอาอาคันน่ะฮะตะจีไม่มากะโลเมนูฤอากูเนี่ยนี้ปู่มาสเตอร์ฤโกกว่าเนี่ยเนต้าลาพังเนาะจกก็พังค่ะมาผมเอ้ไอ้เรามาไม่มาเจินน่ะพูสวยไม่เป็นตะจีตั้วขอบิงเอาลาพังค่ะตลอดดูว้าว่ะเนี่ยกูตาอ้าว เจสันไอ้ก็เดี๋ยวมึงเอเซซี่พังค่ะมึงดูจีชินน่ะมึงไม่รู้งาจีตองไม่ชินน่ะมาหมอกูเอ้มึงเอเซซี่พังค่ะมึงโหเล็กขันแน่ดูงากูพังมั้ยจ่มไหนโลจีมีเนี่ยชวนกูไอ้มาหลอดแต่เลยสรุปตะจีดีเว้ยที่ไม่ดีเลยอูเว้ยแกพังมา กองเนี่ยไต่กองเนี่ยฮะเอ๊ะเสร็จขึ้นมาอะคุณรู้เส้นทางกองตรงมั้ยแกไม่ย่าอย่างไม่ต้องกว่าเออเพลซ้ํามากว่าไม่รู้ละสายเปาะเลยแกกว่าสัตว์ฉิงกูจุยแกกว่ามาจิงกองจองไอ้เจจิงดีบ่เปาะนะ ชิดดี้เสียไม่ตะเหมียไต่ตัวได้ชูนี่มาเลยมิ้นเลยสาตากองมั้ยล่ะงาหยอกจ้ะลุ้ยยังขันแย่เลยกว่างาชิดดี้ก็ตะเหมียไม่ไต่ทาแต่มิ้นมีแต่ปิสิอ่ะไม่ดีไอ้ก็
Mereka orang awal lumiu cuci malu, mayat sajin lo, kangkung mana, mereka kangkung biar no. Hmm, awal yang nipu masa dah jadi letoh alai, mereka sih yang lalang ngaya biar jauh, mereka bahamal. Aku jauh yang ni ni ada nabi mau bawa dia. Siapa lah dahina bah biar ana, buih hari dah jauh. Tapi jigo yang bahamal jadi jaja mati. Aku lola tu mian biar orang fancy biar ni mana ni seni mana soi, jodoh lumiu ya kong dokah ya kong nama bo. Aik sama kami ada umi membawa wasin ni lepas kami ada sudah kerja. Tiga orang ada lewat tayar me. Ni sama. Lepas sama tu jida, me asyik dalam lepas sama. Eh, kan jema je hat khabian lelai no. Hendak ngalu berkah naya siang tu dah kerja. Cuma apa bu? Cuma ya ko? Cuma ya ko? Oh, baru tayar. Kini orang lepas biru, ni baru sih. Kini biasa ni biasa me awen ni ma bu. Eh, kini biasa ni biasa ma. Hendak ngalu, ya deh ya deh, ya ma bu ko. Okay, try bah, try. Eh, mana bija mah? Nibu lam tu dikong usir. Nibu lam ni ada oleh. Asal ini apa? Try mah bawa. Ini bahkan ada umah. Hahaha. Jadi ada cuma mata dawala pura ye. Tahu ni nung kura memilih luha. Mina ni nung bahpi mesua mencuri uang siapa? Tuh lah lulu jen bahang ya seralai. Alu mesua ya tuh kong kong ni kura lah luha. Ayuh ni, biar ni seralai mah mati. Kui, cuti ni udah mianai dah. Kau mau pi naik mau? Baru lezu, tuan ni malu lagi mana ni sih ni ali? Tuan kui itu dua kali masuk lo, tapi yang pangkai dah ni malu ya. Tuan dah kau lo yang biji lo sih, soalnya biru ya. Xiao Xiao ni mau mau le, mata ibu lo le dah mau ah. Tapi ya tu kau ni sih lo mian, cuman kau mian yang amah ha. Kau mau dia utara apa le? Mian li lo lah, tuan sih ni mama mama ya bi kau ni biji lah. Aku tu le jalo, mian li lo apa mama biar lo mau pi naik. โอเคไม่ยอมกับพี่ตัวนี้ตู้จังมือคงรู้แค่ไม่เพี้ยเลยอะอะคุณตู้เลยจ้าเราแล้วเป็นจริงอะสุดเลยใช่ไหมครับเราอะมาดูอย่างละใช่ไหมครับพี่นี่ละจังสาวเนี่ยมองมองเนี่ยนาฬิกาของตู้เช่นยูมดอกตู้เปล่าทุรุตู้จะจะดังเท่าหูฮะอะไรตู้ตู้เกลี่ยทุเรศสุดตีเกลี่ยวแต่ไม่ปาทุเรศสุดตีจะไม่ตีละปาพี่ปากุยเอ๋นี่มาเลยรู้ตู้จะไปรู้กุญญาไม่รู้สาวเส้นสายจีบเอากุยเลยเส้นสายนี่ไปนี่มาเลยกุยเชนี่ตัวจีไหมน้าสงเชน
လူရမယ့်ပစ္စည်းလေးတိတ်နာလိုက်ဟုတ်ဒီစကားတွေကိုဘယ်သူမှလည်းမပေါက်ချစေနဲ့နော်ဟဲ့ဖိုးတာနေမဲ့ရေးကြည့်အောင်ရွာရုပ်ကိုပေါက်ချသွားပြီအခုပြောနေတဲ့စကားလိုက်မပြောနေနဲ့နင်ကဖိုးတော်အထင်သေးလိုက်တာဟာဖိုးတာခင်မကောင်းလို့ယူရင်အောင်စောင်းနေတာဟာခင်မကောင်းနင်ကတင်တောင်းမှာဟဲ့မသားနင်ကတင်တောင်းမယ်ဟဲ့လားအနောက်ကနေထွက်မှာနင်ကိုစဉ်းစားမယ်ဟဲ့နင်တကယ်ပြောရနော်ငါအဲ့ဆိုနေတိုင်းနောက်ကနေထွက်ပါစေလို့ဆုတောင်းနေပါဟာဟာမလုပ်ပါနဲ့ဖိုးတာလုပ်ပါနဲ့炸弹锅，炸弹！瓦雷锅，毛毛毛毛，毛毛毛毛没气了，没溜没电的。啊，二千五的，毛一下不能，俺溜没电了，锅。加多吗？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 瓦雷锅，没溜完的，说弟弟，没气了，兄弟，没气了。啊，没气，锅没破锅，瓦雷，没溜那个，俺前台给我倒来了。啊，加多吗嘞？二千五的，毛一下不溜了，毛毛没气了，不溜啥的。啊？妈妈没洗澡，好了。后天洗澡嘛，太冷到了，没办法，路还没洗澡了。谁让的？俺没听见。哦，没洗澡嘛，没洗澡。俺没洗澡喽。爸没洗澡嘞，我跟妈妈没洗澡了。你都对象给我洗吧，俺有啥子呢？你爹看你爹了，没都给我洗呢。姐，那侬那对象老没一百上去的，我两个人嘛，每个人一表吧的。后天的姐啊，爱情嘛，特别多还没撇没。哎，白钱没溜溜，白钱没表表，你比他爹看溜多了，还说的呀？俺的姐都看见了，我管。俺如也马斯达伊拉对路线嘞，这基础嘞也要你们搞，爸爸我也看，民族都说都没见那个，到了我都没见那个嘞。怕了个，哦，这里面的看法不不多，就住嘞白天他们那边。哎，我批评没了，好吧，爹看我没追着往前，啊，我怕那个家，挂呀，啊，多家伙，挂的嘛，挂。走，我这打一个。挂。郭苗队，郭苗队，苗队。要破的，谁都不要来，麻烦了。小人咱们往六多米边，哎，小人咱们往六多米。这家伙难受的说，俺老表的不？这家伙为难受的了，小人咱们往为代替爆炸了，没地域边。推动到没官员的，俺先弄烧进那家六多米边。麻烦别吧，我。
ဒီလူရုံးမကြီးလက်ထက်ကလွတ်လာတာဟောဝမ်းသာစရာဖြစ်နေပြီကွာဝမ်းသာစရာဆိုရင်မဲကိုမောင်မောင်ကညီမလေးတို့စီကိုပြန်လာမှာမဟုတ်တော့ဘူးကို तू ရောက်လာပြီမဲအောင်ရှင်တို့ဖွဲ့ရောက်လာမှာတေးကြတယ်ဟာအခုရွာထဲမှာမြေလန်ရှာနေရတယ်မကြခင်နင်တို့စီရောက်လာလိမ့်မယ်နင်တို့သတိထားကြဘဝဆန်နေနေကတော့အသက်ရှိအောင်ဟိုမှာပြောရင်းဆိုရောက်လာကြကိုအတွက်နိုင်ဆုံးတော့ဒေါသကိုလျှော့ပါတော့သူကအရင်ဆိုင်နေကိုကြီးရဲ့ညသွေးဖဲ့အောင်ညသွေးဖောက်အောင်ပါလေပြောတယ်ဖောက်အောင်ပါလေပြပါအောင်ကြည့်နေငါမေးနေရပြင်လေကိုအောင်ရှင်ကဘာအောင်မေးနေတာလဲကျွန်တော်တို့စီမှာဘာကောင်မှမရှိဘူးလေဟိုလူတွေနဲ့ပဲငွားလို့ရုံးကန်နေတာကိုအောင်ရှင်နေသိပါလေဖဲ့မင်းကဘာပြန်ပြင်နေတာလဲငါမေးနေတာဟောကောင်ဖက်ပြေးသွားရာသောကောင်မောင်မောင်ကြောက်မေးနေတာအဲ့ကောင်ကိုဝင်ထုတ်လိုက်အဲ့ကောင်ကိုဝင်ထဲပြင်းနေပြီကွာကိုမောင်မောင်ညာလေးတို့စီကိုမလာပါဘူးကောင်ရှင်ရဲ့အခုသူလွတ်သွားတယ်ဆိုတာလေကောင်ရှင်ပြောမှသိရတာပါကောင်ရှင်မယုံဘူးဆိုရင်တိုက်သူလိုရှာလို့ရပါတယ်ဟောကညာလေးကိုမယုံလို့ပြောနေမှာပေါ့ညာလေးအရန်ရေးကြီးနေတဲ့တေခံမို့လို့တောင်းရမရှာမဖြစ်လို့ရှာရတာဟုတ်တယ်သွားရှာကြပါဘောမမတို့စီရအောက်မှာလည်းမတွေ့ကြဘူးစီအဲ့ဆိုရင်လေတရားနေရလိုက်ချာကြတာပေါ့ကွာညာလေးတို့လည်းနောက်ဆိုရင်ဘယ်ရလာလို့ဖမ်းမသိရရေမြုံကန်းနေတယ်ကိုလက်ခံမထားနဲ့ကြာလာဟိုညာလေးကိုအမှုပုံမှာဆိုလို့ပြောတာနော်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါတော့ဒုက္ခပြီးတဲ့ကောင်ကွာဟာသွားမယ်တွေ့လို့တော့အဲ့ကောင်တွေ့နေမှာအပြက်ရှင်းနေကိုမမောင်တရားဘေးမတည်ရမခပါစီနဲ့ဘာလို့နှောင်းရှာတော့မောင်မောင်ဆိုတော့ကမတွေ့ဘူးသူတို့ဘာဆောက်ကြအောင်ဆိုနေဒီကောင်တွေ့ရမတွေ့ရအကြောင်းမပေါ်ကွာအဓိကဒီကောင်ရွာထဲမှာရှိမနေဘူးဒီကောင်ရွာထဲမှာရှိမနေတော့တာနဲ့ကောင်ရှင်ကောင်ရှင်လို့ဖြစ်နေညာလေးရဲ့မြင်တယ်သူတို့တွေ့ရမလားတွေ့လဲတွေ့ပါရဲ့ညာညာလဲနီးဆက်စီချင်ပါတယ်ကိုလေးရဒါမှကျုပ်တို့လဲနာညိတက်တာမှာဗျမင်းတို့စီရနဲ့ညာလေးနဲ့ညာမယ်လို့မင်းတို့ကထင်းနေတာလားမင်းတို့စိတ်ကူးမြင်စမ်းပါနဲ့ကွာမင်းတို့စီရမှာလေဘာဆွမ်းတာမှာတကယ်နဲ့ဆွမ်းသာရှိရငါတို့ကိုလေးကွာထားလိုက်စမ်းပါကွာဒါမျိုးဆိုဗဇက်ကပြောလို့မရဘူးကွာငါချစ်တဲ့သူငါရင်ခွင်နဲ့ရောက်လာပြီးတော့ငါဇနီးအရာညောက်သွားပေါ့ကွာရေးကြည့်အဲ့ဆိုလည်းမင်းစကားရေးပို့ပြောမနေနဲ့လေကွာဒီမှာကိုနီးကိုနဲ့ကိုချူစားကြတာငါဘက်ကနေရာတခုကတော့ချစ်ဒီစရာရိုက်ပစ္စည်းမင်းခွဲပေးမယ်ညာလေးတော့မင်းလက်ထဲပါမခံနိုင်ဘူးငါဘက်ကတေးကြတာတော့ငါဖေဥတေပါကိုအင်းလေးတစ်ချက်ရေးပေးပါဖေအောင်နဲ့နေတဲ့ထုံးပေးပါဆိုတာနဲ့ငါချစ်တဲ့ညာလေးကငါရင်ခွင်နဲ့ကိုရောက်လာမှာဟေးဟေးဟေးမင်းမင်းအဲ့လိုဟိုကလင်ကြီးဟိုအော်လန်ဒီတော့မတုံးနဲ့လေကွာဟေးဟေးဟေးအေးငါအဖေကိုမစော်ကားနဲ့တော့ငါအဖေကတရွာလုံးကယုံကြည်ကိုးကွယ်နေတဲ့ဆရာကွာမင်းဖေလိုနှလုံးမျိုးတကားကားနဲ့ညာပြေးနေရမဟုတ်ဘူးဟေးငါအဖေနှလုံးမျိုးကပြည့်ရင်သေးတယ်မင်းဖေတက်လုံးကပြည့်ရင်ဘာမှမဖြစ်ဘူးဟေးငါအဖေတက်လုံးနဲ့ပြည့်လို့ဘာမှမဖြစ်ဘူးငါလည်းဒီကထွေမင်းကဘာလို့တကြိတာသွားထိုးရတာလဲကွာ तू ပြောမောက်စမောက်ကွာထိုးကျင်စရာဘာဟာဆရာကြီးကျွန်တော်အသားထိုးကျွန်တော်တောင်းမမှန်းနဲ့ဆရာကြီးဟာရပါတယ်တကြိရဲ့ကြိတ်ကြိတ်ချင်းဘူးလို့ဖြစ်တာဟိကောင်ဒီပါမင်းကငါပြောထားရတာနဲ့ကွာနာမကိဟိကောင်မင်းကဘာလို့ဆရာကြီးတားနေရံဖြစ်ရသူကမကြမ်းငယ်တထည့်ကြည့်တော့မှမင်းနားလဲလားအေးဒီဘာလုံးအာကူးရတယ်ဆရာကြီးမင်းသိလားမင်းတူလို့ခက်တယ်ကွာဖက်သွမ်းမယ်သွမ်းသွားကွာသွားဒီပါဒီပါဖေရတေဝလုံးကြီးညိုလေးဆောင်ကိုကျူးစားနေမင်းကတေဝလုံးအော်ကျော်လာဖြစ်အောင်လုပ်နေဖေနဲ့တောင်းနဲ့ဗလာဒနာတန်တန်ဖြစ်တာမကောင်းဘူးကွာဒီမှာမင်းငါစိတ်ကိုသိတယ်နော်လက်ပြောင်ထုကခွေးကိုတက်သွင်းလိုက်
မင်းအိမ်ဆောင်ခွင့်ဖြစ်သွားမယ်နားလည်လားဟိုအဲ့လိုတော့မလုပ်နဲ့ပါလေအဖေဟိုနောက်အဲ့လိုမဖြစ်အောင်သတ်ဆင်ကြပါမယ်အေးမင်းစကားကိုမင်းမှတ်ထားနော်ဟုတ်တောင်းနေကြလို့ရှိရင်ဧည့်သည်လာတော့မှာမင်းအနေနဲ့ဆင်ချင်ဆရာကြီးဆရာကြီးဟောဧည့်သည်လာနေလောဆယ်ချက်တော့လို့တော်တော်လို့ဆရာကြီးသမီးတော်ကြီးကြည့်ရတယ်။ယောက်ျားဘက်ကအမွေကိစ္စတွေနဲ့ဒေါပွားစရာတောကဖြာခဲ့ပြီတင်နေ။မှန်လိုက်တော့ဆရာကြီးရဲ့သမီးတော်မှဘာမှမပြောရသေးဘူး။ဆရာကြီးကဘလို့တည်ကြလဲ။ဒီလောက်ကတော့ဆရာအတွက်အသေးဖွဲပါကွယ်။အထက်ကသမီးတော်ရဲ့တောကတွေပြည့်ပြတ်ဖို့မို့လား။ဟုတ်ပါတယ်ဗျာ။သမီးတော်မှကိုကဲပါအောင်၊ကုညီပါအောင်၊မဆပါအောင်၊ဟိုအဆောင်လေးလေးပေးပါအောင်၊ရေတရလေးလေးပေးပါအောင်နော်ဗျာ။အေးအဖကူတန်းကလည်းဒီကျင့်စဉ်တွေကိုလိုက်ထားတာကခွန်ရသားသမီးတွေကိုကဲတင်ဖို့မို့လား။ဒါပေမဲ့လေလူတစ်ခုပူမှုရတဲ့ဆက်ကလေးဆိုတော့တူးချင်းတယောက်ချင်းစီတို့လိုက်ပြီးစီမပေးနိုင်ဘူးတရားထိုင်ရင်လည်းနဲလာတယ်အဲ့တော့အဖဒီလိုစီစဉ်ထားတယ်ကွဟုတ်ကဲ့မရှိပါဗျအခုလာမယ့်တပေါင်းလာပြီးနေညဟာစေပေါင်းခန့်ဝင်နေမကဘူးဥစ္စာဒနာပေါ်ကြော်ရွားမယ်ကြေတာယာနဲ့ခတ်တူလည်းခန့်မယ်ညာကွဒီလိုညာမျိုးဆိုတော့အမတန်ကြုံရခဲ့တယ်အဲ့ဒါကြောင့်အဲ့ဒီရက်မတိုင်ခင်ရွာထိတ်ကဇရက်မှာ9ရက်9ည9နာရီ9မိနစ်9စက္ကန့်တိတိကျွေပွားငွေပွားရတနာပွားအတိတ်ထံဝင်ပြီးခုနှစ်သားသမီးအားလုံးကိုကဲ့တင်မယ်။ဒါပြီးရင်အပါလဲကန္နာခီထွတ်တော်မယ်။အဲဒါကြောင့်ဒါတော်သမီးတော်တို့လည်းကိုနဲ့ပတ်သက်တဲ့ရွှေတော်မျိုးတော်တွေကိုတို့တို့တိတ်တိတ်အကြောင်းကြားပြီးပွားကျင်တဲ့ရွှေငွေရတနာတွေကိုစုဆောင်းထားပြီးတော့ဒါအပါရဲ့နောက်ဆုံးကဲပါခြင်းပဲ။ကဲအပါလဲခရဝတ်ပြုဖို့အချိန်ရောက်ပြီမို့ပြန်ကြအောင်ကွယ်ရှင်ရတဲ့ဘွားများတွေ့ရမွေတွေပွားပေးမဲ့လို့ရှိရတော့ပို့မှာသေတမုံဝမ်းမရှိဘူး။အေးမင်းသားမအောင်နော်။အခုတလောရွာထဲကလူတွေကသူတို့ရွှေကိုပွားပေးမယ်လို့အယူထနေကြတယ်။ဘသူကပွားပေးမှာလဲ။ဟဲ့ဘသူရှိရမှာတော့ဆရာကြီးဥရိပ္ပါကပွားပေးမှာပေါ့။တရှင်မီတို့လူချမ်းသားဆိုရင်သူတို့မှရှိတဲ့ပတ်သက်တွေနဲ့ရွှေတွေဝယ်ထားတာပရေဟိုးတောင်ပြည့်တော်မယ်။ဟုတ်တယ်ဖိုးတားရဲ့။ရွာထဲမှာတက်နိုင်သမျှလူတွေကသူတို့မှရှိတဲ့ပတ်သက်တွေနဲ့ရွှေတွေဝယ်ထားပြီးပြီဟာ။တော်တော်ယူကြတာပဲဟာ။ဒီလိုသာလှုပ်ပေးနိုင်လောကကြီးမှာဆင်းရဲသူတော်ရှိမှာမဟုတ်ဘူး။ဖိုးတားပြောတာမှန်တယ်ဟာ။ရှိတာပေါ့ဟာ။အခုငါတို့မှာဘာရှိမှမရှိဘာမှပွားလို့မရဘူးအဲ့တော့ချမ်းသာလေးတော့ပိုချမ်းသာပြီးဆင်းရဲလို့လည်းဆင်းရဲနေမှာပဲခင်လေးပြောတာမှန်နေဟာမှန်ဗျာကျုပ်ကတော့ရှိလဲမပွားဘူးမရှိလဲမပွားဘူးဂျုံလဲမြုံသူများယူလိုက်လိုက်လဲမြူးလိုက်ညတည့်ယူလိုက်ဆက်ဆောက်ခမ်းမယ်အဲ့တော့နင်ရွာရဲအပြင်နဲ့အယူလို့ပြောနေတာငါမြူးနင်ယူနေတာညတည့်ဆောက်ကန်းအနည်းစလုံးကငါတော့ငါအားငါအားမင်းအားမြတ်ပါဖြစ်တာဘာဖြစ်လဲနောင်ကြီးနေတော်တော်မြင့်နေထမင်းသာမနာသေးဘူးကမြားဘူးဟာကိုမမကျုပ်တို့မောင်တို့မနဲ့ခင်ဗျားနဲ့ပြန်မစုံဘူးထင်နေတာအခုလို့တွေ့ရတော့ဝမ်းသာလိုက်တာဗျာကျုပ်လည်းချင်းနေရခင်ဗျားတို့မောင်တို့မနဲ့ကိုနှုတ်ဆက်ပဲထွက်သွားတာပါအခုကရွာမှာချင်းနေပါထူလိုက်တာကိုမမောင်တကြီးရဲ့အနေရုတ်တရက်ပျောက်သွားတဲ့အချိန်မှာဒီကောင်လေးဒေါသမုံထားပြီးတော့ကျုပ်တို့အိမ်ကိုလာရှာသေးတယ်ဗျာမတွေ့လို့လက်လျှော့ပြီးပြန်သွားကြတာဒါဆိုရင်ကျုပ်ကိုမြတ်သွေးတို့မောင်မောင်နာကိုနှုတ်မဆက်ပဲထွက်သွားတာမှန်သွားတာပေါ့နှုတ်မဆိုရင်ပွဲကြီးပဲကောင်းနှဲနေအောင်ပါပြီးတော့ကိုမြတ်သွေးတို့မောင်မောင်တယောက်လည်းအမှုပတ်နိုင်တယ်ဗျာအခုကကျုပ်ကြောင့်သူတို့မေးနေကြတယ်အမေးတော့ဗျာသူတို့တွေလည်းရွှေပွားငွေပွားကိစ္စတွေလုပ်နေတာနောင်ကြီးကိုမေးနေကြပါကျုပ်လည်းကြားတယ်ဗျာအဲ့ဒီဥဒိပ္ပာရွာလူတွေကိုရွှေပွားငွေပွားလုပ်ပေးမယ်ဆိုတာဖြစ်နိုင်မှာဖြစ်နိုင်မဖြစ်နိုင်တော့မသိဘူးဗျာရွာလူတော်တော်များများတော့မြို့တက်ပြီးတော့ရှိတဲ့ပတ်ဆိုင်တွေရွှေတွေဝယ်ထားကြတာဟင်းကျက်စရာဝယ်စားဖို့ပတ်စံမရှိလို့တော့ပစ္စည်းကြီးလဲစားနေတာကျုပ်တို့အဲ့ကိစ္စမဖြစ်နိုင်ဘူးလို့ထင်တာပဲဟုတ်တယ်ဗျခစ်ကိုကစကားကြွယ်မှာတရားတဲ့ထင်ပရိယေနဲ့ကုံရောင်းမင်းနဲ့ပေါင်းပြီးတော့လူတက်လို့သင်ပြူတော်မီပြီးကြံစုပ်ဆိုတဲ့စကားကဖြက်လန့်လေးနဲ့ချမ်းသာခြင်းကြရတယ်အများနေတယ်ခမရတို့ရွာလူရအားလုံးအလင်ခံတော့မယ်ဗျအဲ့ဒီကိစ္စကိုခမရကျုပ်နဲ့ပေါင်းပြီးဖြေရှင်းရလိမ့်မယ်ကျုပ်ကလည်းပူပေါင်းမှုအစင်သေးမှာပဲဗျဒါပေမဲ့ဘယ်လိုကာကွယ်ရမလဲဆိုတော့ကိုမောင်မောင်စီမံပြီးမှရမှာဗျအဲ့ဒီကတော့ကျွတ်တာပါထားပါတော်တော့ကျုပ်အဲ့ကိစ္စအတွက်ခီးတစ်ခုထွက်မယ်ကျုပ်ခီးထွက်နေတဲ့ကာလမှာခမရရွာလူတွေကိုတတိပေးထားအထုသဖြင့်ခမရများလေးကိုယူဆိုင်တာကျုပ်အမြန်ဆုံးပြန်လာခဲ့အေးတကယ်လို့ကျုပ်ပြန်မလာခင်စကြမှာအရေးကိစ္စတစ်ခုပေါ်လာရဲဆိုရင်ကျုပ်နေတဲ့နေရာကိုခမရကျုပ်ပြောခဲ့မယ်
အရန်လှလိုက်တာမြားလေးရကိုဒီဘားရဲ့မျက်လုံးထဲမှာမြားလေးရဖဲချိန်ပဲကြီးကြီးလှနေတာပဲသိလားရှင်းရတယ်အချိန်တိုင်းမူပြီးတွေ့တိုင်းနှောက်ရက်နေတာကျမကိုယ်ရထမင်းဖို့အတွက်နောက်ကျနေပြီကျမသွားအောင်မယ်နေပါဦးမြားလေးရဲ့မြားလေးနဲ့ကိုဒီဘားရဲ့ကြားမှာမသေးကြမရေရာသေးတဲ့အဖြစ်တစ်ခုဒီနေရာမှာပြည်ပြည်လည်လည်လေးပြည်ကျင်တယ်ရှင်းမကမရေရာပြီမဲ့ကျမဘက်ကတေချာလို့ညင်းပြီရှင်ကဲဖဲစမ်းပါရှင်ကျမကိုယ်ကြီးဗိုက်စာနေတော့မယ်ညာလေးရဲ့ကိုကြီးဟာဝမ်းရွတ်တဲ့ဗိုက်စာနေတယ်လို့ဟောဒီကဒီပါဆိုတဲ့ကောင်ကြီးဟာနှလုံးသားရွတ်တဲ့အချစ်စာပြည့်လို့အဲ့ဒီတော့ညာလေးရဲ့အဖြေကိုပြန်ပြင်ပြီးစဉ်းစားပြီမစဉ်းစားကြပါဘူးရှင်ကဲဖဲစမ်းပါကဲငါရှင်ကဒီတော့ညင်းနေမှာတော့ဖဲပေးလိုက်ပါဘွာညာလေးတနာပါလေကဲညာလေးသွားကိုသွားရချင်လောင်းလောင်းကိုကြည့်ရအောင်နော်ကြည့်ကြည့်ပါဦးအောင်ရှေဒါမင်းကတည်းကကြောတာကွာကြောတာမဟုတ်ဘူးပြောင်းပြောသိင်ပြောထိုက်လို့ဝင်ပြောတာမင်းမစဉ်းစားကြည့်လေဟိုမှာသူ့ခင်ဗျာသူ့ကိုဗိုက်စာနေမှာဆိုလို့စိတ်ပူရတာတမျိုးမင်းနောက်ရှက်နေလို့စိတ်ညစ်နေရတာတမျိုးနဲ့ဘလို့တော့နားစားကောင်းလဲမျက်နှာလေးကိုညှိုးနေတာပဲအေးအဲ့ဒါကြောင့်ငါမနေနိုင်လို့ဝင်ပြောတာအောင်ရှေအောင်ရှေဒီတိုင်းဆိုရင်မင်းနဲ့ငါနဲ့တကယ်ဆက်သွားလို့မရတော့ဂူတကူထဲမှာချင်းသေးနှကောင်အောင်ယုံထုံးတယ်မရှိဘူးအဲ့ဒီတော့ဟာလေမင်းကတပွဲတလန်းအကဲဆန်းနေတာလားမချေပွဲထက်ပြီးနေကြတယောက်ချင်းလာဖွဲလိုက်ကြိုက်တဲ့နေရာကြိုက်တဲ့အချိန်ဘယ်ဒီရအတွက်ဆိုရင်ဓသဂီရီကအရက်ဆယ်မင်းနာလုံးဆင့်မင်းနာဖွင့်ထားတယ်အောင်ရှေဆိုတဲ့ကောင်ကလေညလေးအတွက်ဆိုရင်ခုနီလကောင်းမဲဆိုတော့ကောင်းပြီအခုလောလောဆယ်မှာဟော်ဒီရွာတရွာလုံးအတွက်ငါအဖေကရွှေဘွားငွေဘွားရတနာဘွားအတိတ်ထံဝင်တော့မှာမဟုတ်လို့ငါအဖေစိတ်နှောက်ရမဖြစ်စေချင်ဘူးကွာငါအဖေအတိတ်ထံပြီးတဲ့နောက်တနေ့ဒီအချိန်ဒီနေရာမှာမင်းနဲ့ငါနဲ့ပြန်တွေ့ကြဟုတ်ပြီလားကောင်းပြီအဲ့နေကြရင်ငါမိုးမလင်းငင်နေရဒီနေရာမှာလာစောင့်ဟုတ်ပြီဖျားကြီးကိုယုံကြည်တဲ့လူအားလုံးစံနာတွေပြေဝတရားအကြအကြယုံယုံကြည်ကြည်အကြလာကျိုးဦးဗျအေးပါငါနားလည်းပါငါခေါင်းနဲ့မှတ်ထားရပါတယ်ကွာကြည်လာကျိုးဦးဗျအော်အေးဟုတ်ပြီဟုတ်ပြီကြည်လာကျိုးဦးဗျအော်အေးဟုတ်ပြီကြည့်ကြကြမအောင်ဒီပါကြည့်ကြကြမအောင်ဟေးဟုတ်ပြီဟုတ်ပြီပြန်နေသိပြတော့မရှိဘူးမရှိဘူးလေရွှေတွေပါလာပွားလို့ရှိ ው လဲမဟုတ်ဘူးလေကွာသူများပွားတယ်ငါလည်းပွားကျင်တာဗောဟာအဲ့ဒါကြောင့်မရှိရှိမဲ့ဟာလေးပေါင်းနေပြီရွှေဝယ်ထားရတာဟာအဲ့ဆိုလို့ရှိရင်မင်းကအဲ့ရွှေတွားရောက်လိုက်တော့မင်းရှုံးလို့ချင်းနေနည်းနည်းပဲရှုံးမှာဒါပေမဲ့အလိန်ခံရပြီဆိုလို့ရှိရင်အဲ့ရွှေတွေကိုကုန်မှာတော့သူများတွေလည်းဘာကြီးချက်ပြောနေလဲသူများတွေကစင်းရဲတွေကလွန့်အောင်လုံနေရတာဘာဖြစ်လို့ရောက်တဲ့ကိုတွန်းချတာလဲဟုတ်ပါဟာဆရာကြီးဦးတပဘလောက်ခရီးပေါက်ပြီးဘလောက်အစွမ်းထက်တယ်ဆိုတာမသိဘဲနဲ့ရှောက်ပြောနေတယ်ဟုတ်ပါတယ်ကိုမြသေးရေမယုံရင်နေပါဆရာကြီးတိတ်ခါတော့မချပါနဲ့တော်သားကွန်လေတို့ကြနောက်ကြအလက်မရောက်ခင်နေဦးကိုမြသေးတွေ့ရလုံးဟာယုံကြည်နေပွားဖို့တော့ရွှေရောင်းနေကြပြီလူတွေကလောဘတွေဖုံးပြီးတော့ဇုံလုံးကန့်နေကြပြီဒါလို့လည်းရမှာမဟုတ်ပါဘူးကွာဖူရီမင်းကဦးတပတို့ချင်းနေစောက်ကြည့်တာလေအလုပ်ဆက်ချင်တာတော့လည်းနော်ပူရွှေတော့ညာသွေးဆိုတဲ့ကောင်ကကျုပ်ရဲ့အဋိဌာန်နဲ့ပတ်သက်ပြီးလူတွေကိုမယုံဘူးလိုက်ပြောနေဆိုဟုတ်လားဟုတ်တယ်ကိုလေးဒီကောင်ကျုပ်တို့အစီအစဉ်ပေါ်မှာတန်တရားရှိနေတယ်အဲ့လူကကျုပ်ဆရာဆေးကူတာကိုလည်းဝင်ပြီးတော့နှောက်ရက်ဖူးလေ။ဟာဘာပဲဖြစ်ဖြစ်ဗျာကျုပ်တို့အစီအစဉ်လို့ပြက်လို့မဖြစ်ဘူးဗျာ။ဒီတချီကခွင့်အကြီးကြီးပဲ။ကျုပ်တို့အစီအစဉ်တွေမပေါက်ကြားခင်မှာဒီကောင်ကအပြတ်ရှင်းဖို့ကြိုးတယ်။ဟာကိုရှိတော့ဒီချိန်မှာဒီကောင်ကတော့ထိလို့မဖြစ်သေးဘူးဗျာ။ဒီဝါလုံးကကျုပ်တို့ဘောတန်လျာမြင်သွားမယ်။အဲ့တော့ဒီကောင်ကိုစောင့်ကြည့်တဲ့အစ်စင်ပါပဲထားလိုက်။ကျုပ်တို့ငကိုအစီအစဉ်တိုင်းလာပြီနေ့အထိဟန်ပြနေပြီးတာနဲ့။တရော်လုံးကရှူတွေမှပြီးရွံတော့ပြန်ထွက်ကြတာပါဗျာ။ဟုတ်ပါ
ဟိုအဘအစီစဉ်နေပြီးတော့ရင်ဟိုကျုပ်ကိုတခုတော့လုတ်ခွင့်ပေးဗျာမင်းဘာလို့ချင်ဟိုကျုပ်ကြိုက်တဲ့ကောင်မလေးကိုတခါလေးခေါ်ရတယ်နော်ဟာရေးတယ်မင်းကတမျိုးငါအစီစဉ်နေပြီးမင်းကြိုက်ချာလို့ကွာဒါပေမဲ့ဒီကြားထဲတော့ပြပြနေဆက်ချပါပါအေးအဲ့ဒါဆိုလည်းမင်းလှုပ်ဆက်ချက်တော့လို့ဟဲ့ဒီတိုင်းဆိုလို့ရှိရင်တို့ဧည့်သည်ကြီးထင်တာတွေကအကုန်မှန်နေဘောကွာတော်တော်အကြံပတ်ဆက်တဲ့ကောင်တွေကွာသူတို့ကလည်းအကြံကြီးကြီးရွာလူတွေကလည်းလောဘကြီးကြီးဆိုတော့လိမ်မဲ့သူနဲ့အလင်ခံမဲ့သူတွေကအန်ကိုက်တွေဖြစ်ကုန်တာဗောကိုကြီးရဲ့သူတို့ကသူတို့လောဘနဲ့သူတို့အန်ကိုက်တာအရေးမကြီးဘူးနင်တို့ရံမခိုက်ဖို့ပဲအရေးကြီးတာအဲ့တော့ဘယ်လိုလုပ်ကြအောင်စဉ်းစားကြအောင်ဘာလို့ရမှာလဲကွာကျောင်းတော်ဆောင်နဲ့မောင်မောင်စီကိုတွားပြီးတော့ခဏရှောင်မှရှိတော့တာဗောဟမ်ကိုမောင်မောင်စီကိုတွားမယ်အကိုရကိုမမောင်ရှင့်နေအောင်တိလို့လာဟိုအစတော့မတိပါဘူးညီမလေးဒါပေမဲ့ဟိုတလောလေးကမမောင်အကိုယူလာတွေ့ပါတယ်အကိုယူလာတွေ့သွားတယ်အဲ့ဒါညီမလေးကမပြောဘူးအချိန်မတန်သေးလို့ပါညီမလေးဩပြီးတော့မမောင်ကပြောသေးတယ်ဦးတိဘာတို့ကိစ္စကိုဖော်ထုတ်ဖို့အတွက်သူခီးထွက်နေတယ်ဩဒီကိစ္စကိုရောင်းဆောင်မောင်ကလည်းတိနေတာဟုတ်ဒါဆိုရင်တော့ပွဲကြီးပွဲကောင်းကြည့်ရမှာပါဗျာကြည့်ုံနေမကောက်ဘူးမင်းတို့ငါတို့ပါဝင်ပြီးတော့နှွှဲရဘာလို့လဲဆိုတော့ဓွားလူတွေကဘလို့မောက်ပြောလို့မရတော့ဘူးသူတို့ရဲ့စိတ်ထဲမှာဥဒိဘာဆိုတဲ့လူကြီးကသူတို့ရဲ့ကယ်တင်ရှင်ဖြစ်နေပြီကွာသူတို့မကြခင်ချမ်းသာကြတော့မယ်ဆိုပြီးထင်နေကြတာသူတို့မိုင်းမိနေကြတာအခုချိန်မှာဥဒိဘာကြီးတောင်းဝတ်တန်းလိုက်တက်မယ်ရေထဲခုန်စင်းလိုက်ခုန်စင်းမဲ့လူတွေကွာဒီလောက်တော့အုံတော့မရှိတဲ့သူတွေဗျာဖြစ်ချင်ရဖြစ်ပစ်ထားလိုက်စမ်းပါဗျာမလုပ်ပါနဲ့ကွာလူဆိုတာတိတ်ပြီးတော့ဒုက္ခရောက်လာတယ်အားကိုရှာတတ်တယ်ထွက်ပေါက်ရှာတတ်တယ်သူမှားလို့ကိုမှားသူညံ့လို့ကိုညံ့သူရုပ်တိုင်းကိုလိုက်ရုပ်နေလို့ရှင်ဒီကမ္ဘာလောကကြီးမှာနေချင်းစရာမရှိပါဘူးအဲ့တော့ငါညီမလေးကိုငါဘေးကင်းအောင်တော့ပို့မယ်ပြီးရင်ငါချက်ချင်းပြန်လာခဲ့မယ်မင်းကတော့ဥဒိဘတို့ဖွဲ့ကိုအချိန်နဲ့ဆက်ဆောက်ကြည့်ရတယ်စိတ်ချပါဗျာစိတ်ချပါဒါနဲ့ကိုမှန်သွေးတို့ကရောင်ဆောင်မောင်မောင်ကြီးဘယ်တော့သွားမှာတော့သွားဆိုဒီညပဲသွားမှာဖြစ်မှာကွာသူတို့အဖွဲ့ကငါတို့ရန်သူလို့တတ်မှတ်လိုက်ပြီးဆိုတော့ငါတို့ဆောက်ကြည့်နေမှာကင်းမလေးလူရတာတွေပြင်တော့ဟိုကိုကြီးတို့မှောင်လာနဲ့ခီးလို့ရဟုတ်ကဲ့ပဘုမောင်နေတာဒီနေရာဟုတ်ရလားကိုကြီးရဲ့ဒီနေရာလို့တော့ငါ့ကိုတေချာပြောလိုက်တာပဲမတွေ့ကြအောင်ရှားမော်ညီမလေးဟာဟဲ့ကိုမောင်ပြောတာဟုတ်ကူပဲဖြစ်နေတယ်ကျင်းနေလို့လားကိုကြီးရတယ်ဘယ်ပတ်ဝန်းကျင်မှာဒီတကူပဲရှိရတယ်ဒါမှညီမရတော့ကြောက်လာကိုကြီးကတိကျပဲပြောတတ်တယ်။နော်လေဒီမှာမိဖို့ဘာလို့ဒီကူမှလူနေတာကျင်းနေဒါဆိုရင် तू ကဘယ်မှာလဲ तू ခီးတော့မလို့ကိုကြီးကိုပြောရတာဦးသိပ်ပါတော့ရွာမှာခွာခင်သူပြန်လာလိမ့်မယ်ဟုတ်တာပေါ့ခင်ဗျာတို့ရကျုပ်ဒီလူတွေကိုပဲလက်လွတ်ခံပါမယ်ကဲကျုံတော့ခင်ဗျားတို့ကျုံမိတ်ဆက်ပေးအောင်ဒါကတော့ကျုပ်ရဲ့ကျေးဇူးရှင်ကျုပ်ရဲ့မွေးစားအဖေဦးရက်ခါတယ်အဖသူတို့ကရွာကျုပ်ပြောပြောနေတဲ့ဟိုမိတ်ဆွေမတော်မနှစ်ယောက်ပါตุ่นแม่ก็กูเมียตุ่ยตุ่นแม่อ่ะบ้าเหมียเลยตุ่ยอ่ะวันตาเอ้กวยอภาเลยเมนูโกตุ่ยอ่ะวันตาป่ะだใบแม้เมนูยาก็หลุยเนี่ยตุ่ยอ่ะมั้ยส่วนเนาะวันตาเสียฤทธิ์ขึ้นมาขึ้นมาบะกูอภาเปล่าเราจกตึกน้ําไม่ชินกูเมียตุ่ยน้าชุบซ้ายเนี่ยตุ่ยดิโลป่ะขะเมียรู้จุตุตีทาได้อุริบาဆိုတဲ့လူอ่ะတစ်ချိန်တော့อ่ะတစ်မျက်တယောက်ပါจกบัวด้วยတော့အကြီးမားဆုံးရန်သူပေါ့ဒါကြောင့်လေမကြခင်မှာအမှန်တရားကိုကြုတ်ခေါ်ထုတ်တော့မှာအမှန်တိုင်းပြောရင်တော့ကျုပ်အဲ့ဒီလူကိုတွေးကြည့်ဆက်ချင်တာဗျာဒါပေမဲ့ကျုပ်ရဲ့မွေးစားအဖေဆရာရဲ့ဆန္ဒအရာကျုပ်ဒီလူကိုကလေးစားချစ်ရမှာမဖြစ်ချင်ပြီးတော့လူမားတဲ့အဖြစ်မျိုးလည်းမဖြစ်ခံနိုင်ဒါကြောင့်မလို့ဥဒိဘကိုတိတဲ့
ဟောဒီကအဖရက်ခါကိုသွားခေါ်လာကျုပ်သဘောပေါက်ပါပြီဒါနဲ့ကိုမောင်ဦးတိတ်ပေါက်သွေးကြီးဆက်ချင်တယ်ဆိုတဲ့ကိစ္စဘာများပါလဲဟုတ်တယ်ကိုဟိုအကိစ္စကိုအများလေးလဲသိချင်တယ်ပြောပြလို့ရရင်ပြောပြပါလားသိလို့ရပါတယ်ကျုပ်ပြောပြပါမယ်ကျုပ်ဘဝအစလူတွေကကျမောင်နဲ့တွေ့မင်းရှင်တာတစ်ခုပဲရှင်ဘလို့ဖြစ်ပြီးလို့ဘဝမျိုးရောက်လာတယ်နောက်တစ်ခုကဒီဘဝတည်းရတယ်မာလူရုံမထွက်သေးရလေသူမွေးထားတဲ့ခွေးတကောင်နဲ့စားတူစားရစားကျမောင်လိုမိမမျိုးရင်းကြတော့တဝိုင်းနဲ့တော့တူစားကြကြလူလူချင်းတူတူဘာလို့လို့ခွဲခြားစံခံရတချို့တချို့ကောင်းကောင်းမလာပါဘူးကျမကမစက်မိမဲ့ကာတန်မှာလည်းမရဲငှားတော့လေအိမ်မှာစိတ်ထားကောင်းတဲ့လူတွေတော်များတယ်ကျမတို့ဆိုရှောင်သွားကြတာပါဘာကြောင့်များလဲဟုတ်ကဲ့ဘာဖြစ်လို့လဲဗျခဏလေးလေးတန်လို့လို့ကြောက်ကြရအာပေါ့ပေါ့ရှာရှာဗျာခင်ဗျားလေနာဘူကောင်လိုက်တယ်ခလေးကွာမင်းဘွားကလည်းငါဘွားလိုပါပဲကောင်းပါလေငါတက်ထားတဲ့ပညာတွေကိုလက်ဆင့်ကမ်းမွေပေးရမယ်လို့လည်းမရှိဘူးဆိုတော့မင်းကိုပဲတင်ပေးရတော့ကိုရက်ကဒီနေ့အစပြီခင်ဗျားခလေးထိရမယ့်ယာလူတို့ရပြီကောင်းတာပေါ့ကိုသက်ကကြီးကျုပ်တို့အတွက်ဆွဲလေးလေးတလုံးရလိုက်တယ်လို့ပဲသဘောထားမှာပေါ့ဗျာလူရည်ဆွေရခပြန်လာပြီဘဘကတားတော့ပါလေဟုတ်ပါတော့တားရဒီမှာကျတားတော့စီးပြီအများကြီးလာခဲ့တယ်တားကြရဲ့ဟုတ်ပြီဟုတ်ပြီတားသလိုရှိရရတားစားတော့နော်ကိုတက်ကလူလေးကိုအခုချိန်ရဆပြီတိုင်းပညာတွေတင်ပင်းနေပြီဟုတ်တယ်ကိုရက်ကဒီဘယ်တဲ့ကတင်ထားမှာခြေကန်ခိုင်းမှာဦးဗျာဟုတ်တာပေါ့ဗျာလူလေးရဲ့နှောင်ကြီးစိတ်ချရတာပေါ့ဟောကိုတက်ကဒီတစ်ခေါက်ကျုပ်တံပိုးရှိတဲ့ဆင်းမြစ်တွေကြားလာတယ်ဗျာအဲ့ဒီဆင်းမြစ်တွေကိုညွတ်တက်ပြီးရောင်းလိုက်မယ်ဆိုလို့ရှိရင်ကျုပ်တို့အိမ်စည်းအတွက်တော့လုံလုံလောက်တော့ရတာပေါ့ဗျာကောင်းတယ်ဗျာကောင်းတယ်တို့တို့လည်းလူလေးရဲ့နှောင်ကြီးအတွက်စုဝဆောင်မတောင်းဝန်ရရှိသေးတယ်မို့လားဗျာဟုတ်တာပေါ့ဟုတ်ဗျာဟုတ်တာပေါ့ဟုတ်တာဟုတ်ပါတတ်တယ်တတ်တယ်ငါချင်းနဲ့လာမအောင်လို့မိညိုတားရေးလို့ခွာတတ်တယ်မလူလေးမလို့လူလေးလို့ခွာလာတားနာမယ်ကလူလေးမဟုတ်ပါဘူးကွာအဘတို့ကတားကိုချစ်လို့ချစ်စနုံးနဲ့လူလေးဆိုပြီးခေါ်ရတယ်ကိုတက်ကကြီးကျို့တို့အားတခုမိနေတာကျို့တို့တားလေးကိုနာမည်ပေးမှဖြစ်မယ်ဗျဘလူပေးရင်ကောင်းမလဲဟောလွဲပါတယ်ဗျာကျို့တို့တားလေးကရောင်ကလေးနဲ့ချစ်စရာလေးဆိုတော့ကျောင်းကလေးနဲ့မောင်မောင်
ရောင်တစောင်းမောင်မောင်ဟုတ်တယ်ရောင်တစောင်းမောင်မောင်လို့ပြေးလိုက်မယ်ရောင်တစောင်းမောင်မောင်ရောင်စောင်းမောင်မောင်အာအာကြာတော့ကြာတာကြာကြာတာကြာတော့ကြာတော့ကြာကောကြာကောကြာတော့ကြာကောကြာကောဘုဒ္ဓကခဏနားမအောင်ဗျဒီမှာအခါကြီးလေးတော့ဟေးလာတာမမသားမမမင်းတောင်မှတော်တော်ကျွမ်းကျင်နေပြီပဲကွာဘာဘာဥဒ္ဓကတင်ပေးသူငါသားတော်တာလည်းပါပါတယ်ကွာဒီမှာသားဒီပညာတွေကသူတို့ဘာလို့နိုင်ခြင်းမမဟုတ်ဘူးနော်မင်းကိုကိုကိုကာဝယ်ဖို့နဲ့တိုင်းမီနဲ့လူမျိုးတွေ့ပဲဖြစ်ဟုတ်ကဲ့ပါဘာဘာစကားကိုကြုတ်တရားမှတ်ထားမယ်တကယ်တော့လောကကြီးကိုရှောက်လန်းတဲ့နေရာမှာဒီတက်ပညာတစ်ခုနဲ့မလုံလောက်သေးဘူးသားရဲ့အဖငါသားကိုသင်ပေးထားတဲ့သာရေးစာဖတ်နဲ့ဗေဒင်တက်ပညာတွေစိပညာတွေရလဲငါသားဘဝအတွက်အသုံးကျမှာပါမသွေးပဲထားတဲ့ဒါကမထက်နိုင်ကလေးမရှောက်ခွက်ရောက်တဲ့ခီးဆိုတာလည်းမရှိဘူးကွာငါသားကဘာပြောတာကိုနားလဲတယ်မလားနားလဲပါတယ်အဘကျုပ်အငြင်းတန်းလေးကြည့်နေပါလေကောင်းပြီအဲ့ဒါဆိုရင်ဒီနေ့ဒီချိန်မှာမင်းဘာရက်ခရှိနေတဲ့နေရာဝတ်ထားတဲ့အကြောင်းမျက်နှာမူရရက်ကိုကြည့်ပြီးတော့ဟင်းဟိုကင်းတို့ကတော့ထုတ်ပြတယ်ကွာဒီနေ့ကတင်းလင်းကနေအချင်းက9နာရီဆိုတော့စနေချိန်မှာပါကြည့်နေရက်ကဘာဘာကြီးရဲ့ဝတ်ထားရောင်ဘင်ကရောင်ဆိုတော့ဒီရက်ထဲမှာအဘရက်ခအန်ဒီရှိအဘရက်ခဘူလူသားဆိုတော့ယာယီခီးထွက်လန်းကြီးရေသေးရချီသားဖြစ်ပါတယ်ငါသားအုံနောက်ကတော့တကယ်ပဲကွာတကယ်ပဲကဲဒီရသည်မှာဘလို့စေးဝါးတွေဖော်ပြီးစားသုံးတင်နေဆိုတော့ငါသားသိဟုတ်ကဲ့ပါကဲအဲ့ဒါဆိုရင်ငါသားကိုယ်တိုင်စိမြစ်တွေရှာပြီးတော့တိတ်တုံလောက်ဖော်ပေးစမ်းကွာဟုတ်ကဲ့ပါမနေ့ကျရင်ဘာရက်ခါခေါ်ပြီးတိုးထဲမှာစိမြစ်သွားရှာရမယ်ငါသားကဘာလို့ရက်ခါကိုခေါ်သွားကြလဲဘာလဲဟင်းကိုကိုမယုံလို့မဟုတ်ပါဘူးဘာရက်ခါအတွက်ရည်တရားချီပြီးသားဖြစ်တော့လို့ဟုတ်ပြီကွာဟုတ်ပြီမင်းငါအသက်ကိုကယ်တယ်လို့ပဲငါသဘောထားလိုက်ပါမယ်ကွာဟေးပါချွေတော့ရှာလိုက်ရတာတက်ကရာမင်းဂျပန်ချွေတဲ့စကံထွက်ပြေးသွားပြီဆိုတော့ငါလိုက်ရှာနေရတာမင်းကပြေးမယ်ပြေးတော့ဘသူမှရှာလို့မရတဲ့နေရာဒီပြေးလာတာဟုတ်ကွာဖြစ်နိုင်ရင်ငါဒီဘွားတန်ရာတွေကိုလွတ်အောင်ပြေးကျင်နေတာဒါပေမဲ့ငါတို့ပြုခဲ့မှုတဲ့ကံပြေးွက်ကြွေးတွေကိုကျေနိုင်အောင်လို့မနေ့လို့ရအောင်ပါအဲ့ဒါလူကြောက်တွေလုပ်တဲ့အလုပ်ပါမင်းတို့ကတော့တုံတိုက်တိုက်ကြားကြိုက်ကြိုက်အဝေစီရောက်ရင်တော့မှလက်မထုံပြီးမိုက်မယ်လို့စုံပြတ်ချက်ကြထားခဲ့တဲ့ကောင်တွေပါကွာအခုမှနောက်ကျောင်းပြန်တယ်ကိုမစင်စမ်းသာပါနဲ့ပြောရွှေတော့ငါတို့အချင်းဒီဘလော့ကောင်းနေဆိုတာသူ့ပြောပြလိုက်စမ်းအချင်းနေရတော့တိုက်လို့လဲမလဲတွန်းလို့လဲမပြူကိုလိုသလိုပုံသွင်းယူလို့ရတဲ့တကိုးရှင်နေနေဖြစ်နေတယ်တိုက်တဲ့နေရာမှာဓမြတိုက်တိုက်လို့ရတဲ့ပစ္စည်းတွေကိုကိုလိုသလိုပုံပြောင်းယူလို့ရတယ်ခုအချိန်မှာကိုတက်ကသာကျုပ်တို့နဲ့ပေါင်းမယ်ကျုပ်တို့ရှင်နိုင်မယ်လို့တရားမှမရှိဘူးနော်ငါတော့ဒီတသက်မကောင်းမှုတွေကိုလုံးဝမလုပ်တော့ဘူးလို့ဆုံးဖြတ်ပြီးပါပြီဒါကြောင့်မင်းတို့တွေကိုလည်းဒီမကောင်းမှုတွေကိုမလုပ်စေချင်တော့ဘူးဒီချိန်မှာငါတို့ကိုလည်းမတားနဲ့မင်းလည်းမနားပါနဲ့ပေါ့နားဝင်လည်းမပေးနိုင်ဘာဖြစ်လို့လဲဆိုတော့အခုငါတို့အကြောင်းကိုမင်းသိသွားပြီငါတို့နောက်ကျောင်းမေးတဲ့ဘဝမျိုးမနေချင်ဘူးဘာအဲ့လိုဒီတသက်မဲ့ပါဦးသိပါငါတို့ကိုလန်းကိုတောက်ဝင်ပြေးတတ်မှာကွာမပြေးနိုင်ဘူးတက်ကမင်းလည်းငါတို့ရဲ့မူကိုသိပါတော့မင်းငါတို့နဲ့လက်တွဲရင်လက်တွဲလက်မတွဲရင်ဒီနေ့ကမင်းကနောက်ဆုံးနေပြီမင်းကြိုက်တဲ့လောင်ရွေးဘူးငါတော့ငါဆုံးဖြတ်ချက်နဲ့ခံယူချက်တိုင်းကောင်းတဲ့လမ်းကိုပဲပြေးမယ်တိတ်အဲ့ငါရဲ့နောက်ဆုံးလေပါအဲ့ဒါဆိုတော့ငါတို့ရဲ့နောက်ဆုံးလို့လို့ရNice!
我咋个？我老偏了，别怕。对吧？对吧？别害怕了，别怕。阿爸，我老偏了，阿弟对吧？所以，就偏没有那啥钱嘛，别他妈怕。没路了，路了。阿爸，我是路，我准备变善了。阿爸，一见面，多阿贵。 阿爸，阿爸！阿弟，今天啥比了？就泸州这面的，现在我忙的个啦。大家刚都给么刚都白买设备，阿爸这卡是也困难比较，没嘛比，那就小多个啦。姑娘对路越养嘛，我这边来讲，对路就送那里个啦。我来阿弟，我这边哈，就阿爸我得多来多，好么好说，对讲阿爸这卡多好个啦。就我都路在开铺路的说啥个？ 那啥钱我冇包，就当这找都当哪里包，人家搞这笔出笔多嘛，收的钱我搞不包。不如外边边，就住边边带开嘛。不如带开也没得事了，身上。把不如来事了，林开也没就住对外了嘛，都是用钱你家老外边。说都说哪里来，就住边带开那里。谁在对在找那么些包边？那边叫爹那家人，我这包小车门来，你叫做少女来，要不？ 有爱情老师来，要是要他里头都领钱说，对你了不？地上的酒店里的面里头啊，罗哩，要是要他里头这边，等哪里到哪里，找到来出来。你给罗阿哥他爱路里找我们，地给我说，对方龙州卡要找吗？你给罗地啊，我那上来说，俺俩不漂亮的。他们路里啊，高级的路里，准是给我们闽南妹妹，老可把咱那边的啊，闽南那里。俺俩讲这个，咱们俩里头要不要不来这片吗？就这口水那些，咱们俩来个面。 人家这么面了，谁不干？走路不嘛，过么忙，心里外边，一个一套，谁不？就谁不来的苦啊？不过水里阿龙啊，我得把那天嘛，都那边那么大个，水里有一撮多嘛，所以，当然现在在的苦。咱们都久没出边当面说了，我们偏难的，把别人来说了，都啊都也是蛮牛，对得包家的呀。他们来，都出边那一年，出包的阿龙了，就是被收他们骗了，给吧？哦，过面对了嘛，我们听了阿爸那地嘛，跟他哪里去？ 哪里？哪里？现在搞一点搞被查的时候，就地方没信任。下来嘛，他们是有下来嘛，他们是。现在他妈不会这么说，就地方的特别重要。你给咱没弄啊？这个地的，有地的叫我们信。俺那时候来都没有人信，多得来了没有屁忙过。那反正那边的话，都让前面叫我们老总，俺都查个样。现在他妈的，这个嘛，就给我钱拿着嘛。 明天你说的没办法，三包面都打的没毛，把人一路压完的，就多了没有包小装完的。
牛都悄悄溜，谁家有买的？他老大包吧，他们没丢过。怕了么丢啊？买来鼓励我，没嘛没嘛嘛。以前嘛是阿姨陪他嘛，前面是我罗的。好的，咱们先走嘛，来吧，走，走。Cemaruk bayar teman itu sah, am kanan lo. Kau yang lulu salam sah jilem tau ni. Dah dah mulai dah, tutu gomul lo. Kalau teman ikan lo leh sah dah bawa sih. Jodoh lo jiwa cian dah bodoh, abe mana kan belo? Dah dah mulai leh sah dah bodoh. Tuh lo ni dah bukan ni dia. Jodoh suh teran ni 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 tu ada. Cemaruk le, elu nauna ya masuk le, siapa siri agung jauh jauh le, suh le ibu cebai dah. Mulai suh milih baru le, agung mas suh dri mas isi sih cedok ma.给，俺弄的。阿爸是呀，俺弄的就古，当兵来的。阿老阿们来说啦，阿龙哪能的？今年啊，那边伢撇的路，这一天闹钟伢撇的多，啊，有几天伢来撇的。俺那也来也蛮的。俺那叫你问哪呢？是伢一年不阿们学生伢那里有，白皮呢，里边里边干阿们的，比如。 昨天嘛，是的，阿刚忙的要家忙的呀。第四夜夜礼拜里的嘛，是一个交白皮，上街边也没的。昨天俺那跟哦，阿爸到这提前屋里啊，代替弟弟的提前礼物，叫过来带也没的。这夜打扰忙的吧？这夜有干部队，白雪山的森林边那个。昨天里的边家了，跟上我阿刚忙的要家里有使用不着，出来，给给边家边家。 哈哈哈哈哈哈！乌贼吧，乌贼吧，看咩啊，过家家多多事情，他这都会呀。白皮干的，说俺那给么么，白油的啊，水都都来的够油了呀，白皮干啥呢？那没，我上车多没。跑路干啥他就跟上来了。俺走路时，都要穿布看的嘛。我也是的，谁的裤子扒了没呀？ 比如阿刚忙的，要家那里阿龙，真的也得收茶茶是咯，都下边出来喝茶了，回来不出来呀？这老娘没比较些阿刚来留意呢。都要家送俺们家跟对阿龙嘛，娘的，给，就是身体就是多些好，不打来伤害了。娘的来嘛了？妈的，怕来留嘛的？我带回家了嘛，你妈留，老是真的嘛。我，老是真想留阿哥爷，他的妈最爱嘛啦的，带回来会没得，省得买。可大伯你妈的呀，带回来可立刻咋不会没好？ 伢里来这里就啥呢？乱麻吧，姑爷。姑爷这，路来路伢路有马路，带点过嘛。伢里来真来对八千阿婆。给，阿拉老师也吃得呢，所以呢，伢里来去吧。咱们后腰一挪，就差一点嘛，你也嘛喏。好给吧，姑妈。伢里姑妈也是搞，这对面等来拿吧。 给，越多越多帮助。四爷爷这一天没家给，比秒比。 明拉请我加油装备，李安伟一对，他不会干那边嘛的家底部，就话五岁的，明年过那一，学忙为忙比看，俺的亲妈，我把地拉看有他的地呀，明拉被票子我来比，学忙为忙也是拿不，这天别的出来讲，加油表加表，谁家一个人啊，一提把算的不被他的，学生学我的个变来俺那边买，给，俺把问谁家一打的，特别帮助啊。 约五十里嘛，明个啦，学忙为忙比我拽，我讲，自己学忙为忙，咱家了呢，明个啦，被学啥，我来弄。再讲吧，谢阿姨，约都约哪里呀？咯，你打干不谈 CPMB， 还要啥？阿勇兵那家咯会，给给，咱俩去搞掉。
ချင်းရွာဦးကျောင်းကစွန်းစားတုံးအောင်ခောက်နေပြီဦးရှင်တောင်းစီကအခုတည်းရွှေမောင်းမောင်းတာမကြားသေးပါလားဟုတ်ပါဗျာစွန်းအောင်စားတော့မှဆိုတော့အချင်းကအခုဆိုရင်10နိုင်ခွဲလောက်တော့ရှိနေပြီဟုတ်ပါတော့မင်္ဂလာရွှေမောင်းတဲ့ဟာလေမသိတော့မကြားလိုက်တော့လားမသိဘူးနော်အဲ့ဆိုလေတကြီးရဲ့ဆရာကြီးကိုအတိပေးလိုက်တော့လေတော့ကြလိုရနေလို့လွယ်လွယ်ချွတ်ချွတ်ဖြစ်ကုန်လိမ့်မယ်ဟုတ်တယ်တကြီးရဲ့မင်္ဂလာပြည့်ပြည့်စားကိုလှက်လိုက်တော့လှက်လိုက်တော့谁还没洗手呢？哈！我马上去。哈！我马上去。我马上去。我马上去。ကြောင်ပြီကွာကြောင်ဒီကတော့အေးတယ်ကျွန်တော်အယုံလဲတာပဲကွာအယုံလဲတာမဟုတ်ဘူးလောဘကြီးတာလောဘကြီးလို့ခုလွယ်ခုရတာပေါ့ကွာဟုတ်တယ်ဟာဟာဟာမင်းတို့တိတ်ပြောမနေကြနဲ့ငါတို့နေရာတိတ်ကိုမရောက်မချင်းစိတ်မချသေးဘူးကွာဟောရှေတော့မင်းကမြင်းနေစနေခါကျတော့မရောက်သေးဘူးမရောက်နိုင်တော့ဦးဦးဒိတ်ပါခမရမာထားတဲ့မြင်းနေလဲရောက်မလာသလိုခမရခြေချခြင်းနဲ့နေရာတိတ်ကိုလဲဒီတသက်ဘယ်တော့မှရောက်မှာမဟုတ်တော့မင်းရပါမင်းနေမရောက်တော့နေပြောမင်းရပါဟွာကျောင်းတော်ဆောင်နဲ့မမောင်ဆိုအဲ့ကောင်ပဲကျုပ်စေးကူတာဝင်ရှုပ်တာအဲ့ဒီကောင်ပဲကိုလေးပါဟာတိုင်လိုက်ကြတာတိုင်လိုက်ကြတာတကယ်နှစ်ဆားလေးတွေကြတယ်မင်းတို့ဆရာကြီးကိုတိတ်အားကိုတော့မဟုတ်လားမင်းကမင်းကိုမင်းတို့အထင်ကြီးနေတယ်ပေါ့နေစမ်းပါမင်းကဘာဖြစ်လို့ငါရှိမှာပေါ်လာကျုပ်ကခမည်းကြောင့်သေခဲ့ရတဲ့ဆရာဦးသက်ကရဲ့အဲ့ချီမှာသာခမည်းရဲ့မကောင်းမှုဒုစရိုက်တွေကိုဒီနေရာမှာပဲအဆုံးသတ်ပေးဖို့ကျုပ်လာဆောင်ဩမင်းကတက်ကရဆိုသွားငါဒီတက်တက်ကနဲ့ပတ်သက်စရာအကြောင်းမရှိတော့ဘူးလို့ထင်ခဲ့တာအခုတော့ရေဆက်ကမကုန်သေးဘူးတောင်မင်းပါလို့ကျင်လေငါပွင့်လေပွင့်ပွင့်လင်းလင်းပြောရရင်ညံဖင်းတဲ့သူတွေကသာကြောက်ခဲကိုကြည့်ရင်စီထွက်တယ်ဆိုတဲ့ခမရဲ့မူသားစကားကိုယုံကြတာဗျညမှာထွက်တဲ့ပိုးဆုံးကျူးလေးကိုအေယာမမီးတော့ကြီးထင်ပြီးခွဲဝေထွန်းကြီးကိုစူးစမ်းနေကြတာလောဘရဲ့သားကောင်ဖြစ်တဲ့သူတို့ကသာခွဲကိုထောင်းရင်ဆန်ဖြစ်မယ်လို့ယုံကြည်နေကြတာကျုပ်ကတော့အမှန်တရားကိုပဲယုံကြည်ခမရရွာသူရွာသားတွေစီကလိန်ညာယူထားတဲ့ရွှေတွေကိုကျုပ်လက်ထဲကိုပြန်အပ်ပါဘာကွာဒီရွှေတွေကိုငါယူလာတာပြန်အပ်ဖို့ယူလာတာမဟုတ်ဘူးကွာရေတောက်ချင်လို့ရေရွှေတူတာရေမြင်ဘူးချင်လို့ရေရွှေတူတာမဟုတ်ဘူးကွာမင်းလည်းမေးဖြစ်လို့ခက်ကြောင်ကြောင်ခေါ်ပါလားအဲ့ကောမသေးချင်ငါရှိရဖဲအသက်ကုန်နေမျိုးနောက်ဆုတ်ငါလည်းကိုဝေရှုံးမင်းစက်ပြုတ်သွားမယ်水变变刺激了哦！啊，那水里，然后那毛毛，他们家都是变回来的。好啦，接着就来打鬼，然后咱们毛毛都来。好的，这马路接着你，然后咱们毛毛说都来不？都来啊！老百姓、大百姓、毛百姓给碰上来，他立了路撇的。啊，一记钻了，够谁够难用推磨呗？给吧。ခမရရပစီစင်းရောတကြီးကိုယ်တိုင်စီးရင်မှတ်ထားတာပဲသူကိုယ်တိုင်ပြန်ပြီးတော့ခွဲဝေပြောရလိမ့်မယ်ဟောဒီကလူလိန်နေအားလုံးတော့ခမရတို့တာဝန်ရှိတဲ့အတိုင်းသာဆောင်ရွက်လိုက်ပါအေးပါကွာအေးပါနောင်
น้องอยู่จุดต้องมาเมียสิเปล่าชิดีเองว่าเดี๋ยวได้ไปรอจักรกูเดี๋ยวหลุดเลือดชาเลยกี่สาล่ะจักรกูดีว่าเนี่ยบ้านเจ้ามองทุกเช่นเนี่ยสุราจุดที่บ้านไอ้ตัวขมิ้นรู้จุดขึ้นลงมาจักรกูขมิ้นรู้แบบใจไม่หมกบ่าวขี้ตัวเดียวว่าถ้าจะจุดขี้เสียงมาหมกกูเว้ยเราจะย้อนได้อารมณ์จุดนู้นสักแค่ไหนยาวละซ้อนเลยมอมมอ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 ทราบอยู่นะลูกอ่ะแกไม่กลัวนะเปลี่ยนทรงจ้าอะกูอ่ะมาขอเบ้ล่ะมันเนี่ยแม้เปลี่ยนตัวไปมั้ยญาลีรู้ว่าတော့ญาลีรู้กุญญีแก่ดาริยอญาลีรู้ชัวร์ลูกริโอลูกเล่นนี่ละแท้อ่ะนี่แก่ตินแก่ดาด้วยยออเมียนเจซุตินนี่มาบาอเมียนตริยานี่มาบาจุกก็เลยบัวโอยูซาจูซาเดญาลีรู้มาတော့มาเที่ยวกูแต่တော့มาไม่มาหมอกป่าวอะชุดะเพียงကျောရဲ့မကောင်းသူပဲကောင်းသူကဲတဲ့တိုက်ပွဲတစ်ခုမှာမိကလေးတယောက်အနေနဲ့တိုက်ပွဲဝင်ပြီးခဲ့တဲ့ညာလေးကိုကျုပ်အမြဲတမ်းသတိရတယ်ကိုရွာရဲ့တနတ်တန်နေကြတယ်ဓမြတွေဝင်လာမသိဓမြတွေမဖြစ်နိုင်ဘူးညီမလေးတနတ်တန်နေစရိုက်ကြတာဆိုလို့ဖက်စစ်တွေနဲ့ကိုကြီးတို့ပျောက်ကြဖွဲ့တိုက်ပွဲဖြစ်တာနေဒါဆိုရင်ကိုမြတ်သူရပျောက်ကြရဲဘော်တယောက်ဟုတ်တယ်ကိုတော့ရဲ့ကြောင့်တော့နောက်မှအေးစီပြောပြတော့မယ်အခုလောလောဆယ်ဒီတိုက်ပွဲကိုကျုံးတဲ့လူလက်တွဲပြီးတော့နှွဲသွားသမ်းပါဦးကိုမြတ်သွေးကိုမြတ်သွေးရွာလေးရွာလေးမှာတိုက်ပွဲဖြစ်နေပြီဗျာငါသိပါတယ်ညီမလေးကိုခေါ်ပြီးတော့စုံနေကြနေမှာမစောက်နေတာကိုမောဆက်နေ